ဒီနေ့22ရက်ဆယ်လ2009ခုရှင်သာမဏေဓမ္မဗိမာန်၌သင်ကြားပို့ချသောလက်တွေ့သုံးချဓမ္မစကြာသင်္นานတရားတော်များဒီနေ့ဓမ္မစကြာသင်္นานနေရာဖြင့်နောက်ဆုံးနေ့ပေါ့နောက်ဆုံးနေ့ဖြစ်သည့်အားလျော်စွာပြောရမယ့်ချက်တွေကအစကနေအဆုံးထိပြန်ခြုံငုံပြီးတော့မိမိတို့လက်တွေ့သုံးချနိုင်အောင်ပြောရမှာဖြစ်တယ်။အဲဒါလို့မပြောခင်မနေ့တုန်းကပြောထားတဲ့အတိုင်းပေါ့လောကမှာသူတော်ကောင်းဆိုတာသူတော်ကောင်းတရားရှိမှသူတော်ကောင်းဆိုတာဖြစ်နိုင်တာသူတော်ကောင်းတရားမှမရှိဘူးမသိဘူးဆိုရင်သူတော်ကောင်းဆိုတဲ့ပုံပုံမျိုးမပေါ်နိုင်ပါဘူးမြတ်စွာဘုရားသို့မဟုတ်ပြည့်စေကဗုဒ္ဓအရှင်သူမြတ်ဒေသာလေးရဲ့ကိုယ်ပါတာကိုထိုးထွင်းပြီးတော့သူတော်ကောင်းတရားတွေသိပြီးသူတော်ကောင်းဖြစ်နိုင်ကြ။ကျန်တဲ့ပုဂ္ဂိုလ်များမှာတော့သူတော်ကောင်းတရားသည်ပရတော်ဘောဓလို့ခေါ်တဲ့သူတော်ဘာရဲ့အတန်အဲလိုဘုရားသားရှိတဲ့သူတော်ကောင်းပုဂ္ဂိုလ်တွေဟောခဲ့ပြောခဲ့တဲ့အတန်ရည်သားခဲ့တဲ့စာပေအဲ့ဒါတွေကိုကြည့်ပြီးတော့ကျင့်ပြီးတော့မှသာသိကြ။ဒါကြောင့်မလို့သူတော်ကောင်းထက်သူတော်ကောင်းတရားကကိုရည်ကြည့်တယ်။အဲ့ဒီသူတော်ကောင်းတရားတွေဖြစ်ပေါ်ဖို့အတွက်ကြပြန်တော့လည်းပဲပုဂ္ဂိုလ်တွေကသူတော်ကောင်းပုဂ္ဂိုလ်တွေကရည်ကြည့်ကြပြန်ဟော။သူတော်ကောင်းပုဂ္ဂိုလ်တွေရှိမှသာလေရင်သူတော်ကောင်းတရားဆိုတာလည်းပြန်ပေါ်ထွက်လာမှာ။အဲ့ဒါလိုပုဂ္ဂိုလ်တွေကနေပြီးတော့ပြန်လဲပြောပြတော့မှရေးပြတော့မှဒီလိုတရားတွေဟာပြန်ပေါ်လာမှာဒီတော့မိမိတို့လည်းပဲအခုဒီတရားဓမ္မတွေကိုသိပြီးတော့သိတဲ့အခါဒီတရားဓမ္မအတိုင်းရှင်းကြံနေထိုင်ရှင်းကြံနေထိုင်လို့အဋ္ဌဉာဏ်တွေပြည့်စုံပြီဆိုရင်မိမိတို့ကမှတဆင့်ပြန်လည်ပြီးတော့ဒီတရားတွေပြန်ပြောနိုင်ရင်ကောင်းပါတယ်အဲ့လောက်ပြောဖို့အတွက်လည်းပဲကြိုးစားမှာဖြစ်ကိုဘာသာကိုသိပြီးရောကွာဆိုတဲ့ပုံစံမျိုးဒီလိုကြောင်းကြမဲ့ရတော့ဒီလိုကြောင်းကြမဲ့နေမယ်ဆိုရင်တော့မင်းရပြောခဲ့သလိုပဲလူမိုက်တွေများတဲ့စိတ်ကြီးမှာသူတော်ကောင်းတွေပျောက်ွယ်ဖို့အခွင့်အလမ်းပို့ပို့ပြီးတော့ဖြစ်သွားလိမ့်အဲ့တော့မိမိတို့လည်းပဲတိတိအလေးရောက်ပေါ်ကိုကနေသိကိုပြောနိုင်တဲ့သာသမီဇနီးမယားကိုဘဝဉ္ဇင်းမိတ်ဆွေတင်ကအပေါင်းအသင်းတွေကိုအဲ့လိုပြောပြီးတော့သူတို့အနေနဲ့အဋ္ဌဉာဏ်တွေရှိပြီးတော့လိမ္မာယဉ်ကျေးသွားမယ်ဆိုရင်ဒါလူမိုက်တွေတဖြည်းဖြည်းနည်းသွားမယ်ဆိုတဲ့သဘောပါပဲကိုလည်းပဲတတ်နိုင်တဲ့ဘက်ကဒါပြောနိုင်ဖို့ပြောဖို့အဲ့လိုပြောနိုင်ဖို့ပြောဖို့ပြောနိုင်ဖို့ကမိမိတို့ကိုယ်တိုင်သိပြီးတော့လေ့ကျင့်ထားမှပြောနိုင်ပြောဖို့ရပြောနိုင်ဖို့ရဖြစ်လာလိမ့်မယ်ဓမ္မစကြာနိဂုံးပိုင်းမှာဓမ္မစကြာနိဂုံးပိုင်းမှာမြတ်စွာဘုရားရှင်ကအထာဂောဘဂဝါဣမံဥဒါနံဥဒါနေတိအညာတိဝတကုဋေညောဆိုပြီးတော့အရှင်ကုဋေညမထေတရားတိသွားတာကိုမြတ်စွာဘုရားကနှုတ်ကနေထုတ်ပြီးတော့ပြောပါတယ်ရသော်ဗျာတရားဟောလိုက်တဲ့အခါရှင်ကုဏ္ဏညဟာဝိဒဇံဝိဒပလံဓမ္မစကုဥဒ္ဓပါတိတရားသိဉာဏ်ရအဲ့လိုတရားသိဉာဏ်ရတဲ့အချိန်တလောကလုံးမှာရှိတဲ့လောကဓာတ်ကုလုံးတုံ့လောက်တာပေါ့ဒီတရားဟာပထမဥဆုံးမြတ်စွာဘုရားဟောတယ်ပထမဥဆုံးသောပုဂ္ဂိုလ်တဝူဟာလည်းသိမြင်သွားတယ်သိမြင်သွားတော့မဖြစ်စဘူးကတ္တဗဗျာရှင်လက်ထက်ထဲကကွယ်ပြောက်လာခဲ့တဲ့အချိန်ဤတရားတော်တွေတောက်ွယ်လာတဲ့တရားတော်တွေဟာအခုမှပြန်ပြီးတော့ပေါ်ထွက်လာပြီဆိုပြီးတိမ်မြုပ်နေတဲ့တရားတွေပေါ်ထွက်လာပြီဆိုပြီးတော့အံ့ဩဖွယ်ရာလောကကြီးတစ်ခုလုံးတုံ့လုံးအဲ့လိုတုံ့လုံးမှုတွေဖြစ်တဲ့အခါနတ်ဒီပြမာတွေကကြွေးကြော်ကြဒါတွေကတော့ကိုယ်နဲ့မဆိုင်ပါဘူးသူဘာသာသူကဘာကြီးဘလောက်တုံ့လုံးတုံ့လုံးကိုယ်နဲ့မပတ်သက်ဘူးတရားဓမ္မသိမြင်ရင်လည်းတိုက်ရိုက်မတတ်ဆိုင်ပါဘူးနာပြမာရီကချီးကျူးတယ်ပဲပြောပြော
ဒါလည်းပဲကိုယ်နဲ့သက်ဆိုင်တာမဟုတ်ပါဘူးတကယ်သက်ဆိုင်တဲ့ကဏ္ဍကရှေ့ပိုင်းကပြောခဲ့တဲ့တရားတော်တွေအဲ့ဒီတရားတွေဟာမိမိတို့နဲ့အမှန်တကယ်သက်ဆိုင်ပါတယ်မိမိတို့ရဲ့စာရင်းနေရေးသွားရေးဝတ်ရေးအသက်ရှင်ရည်ရည်လွတ်မြောက်ရေးအားလုံးအတွက်ဒီတရားတွေကတောင်းယူထားသောကြောင့်ဒါမိမိတို့နဲ့အတိအကျသက်ဆိုင်။ ဒီတော့မသက်ဆိုင်တဲ့လောကဓာတ်တစ်ခုလုံးတုံလုံးချင်းလို့နတ်ပြမတွေကြွေးကြော်ခြင်းတို့ကိုကြော်လိုက်တဲ့နောက်ပိုင်းမှာအထာကောဘဂဝါဤမဟုတ္တနံဥဒ္ဒနေတိမြတ်စွာဘုရားနှုတ်ကနေပြီးတော့မွက်ပြီးတော့ပြောပါတယ်။အညာတိဝဒကွန်တေညောကွန်တေညာကတော့သိသွားရှာပြီဆိုပြီးတော့အဲ့ဒါလို့ဘုရားနှုတ်ကပြောတယ်။ဒီတော့ဒီနေရာမှာမြတ်စွာဘုရားနဲ့သူ့ တရားနာတဲ့သင်္ခါဝဂီ၅ဦးဆရာကဆရာဆိုတော့သူ့တရားနာတဲ့ပုဂ္ဂိုလ်၅ဦးတည်းကဘယ်သူကတော့သိသွားတယ်ဘယ်သူကမသိဘူးဆိုတာသူကနားလဲပါတယ်အသိရှိတဲ့ပုဂ္ဂိုလ်ဟာကိုပြောလိုက်တဲ့စကားသူတို့သိသလားမသိဘူးလားဆိုရင်သူတို့ရဲ့အမူအရာကြည့်ပြီးတော့သိနိုင်ဆရာကနေတပည့်ကိုစာတင်တဲ့အခါမှာ ဒီတစ်ခါတတ်သွားသလားမတတ်သွားဘူးလားဆိုတာဆရာကသိနည်းနည်းလေးမေးကြည့်မြန်းကြည့်အရေးကလေးဖန်ကြည့်လိုက်တာနဲ့ဆရာကသိပြီးတော့ဆရာကတပည့်ကိုသူဘလို့သိရဲ့ဆိုတာကိုလည်းပဲသူသိပါတယ်ဘာကိုမသိဘူးသဝေသဝါဖြစ်နေတယ်ဆိုတာကိုလည်းပဲနားလဲပြီးတော့အဲ့ဒီစကားနဲ့ပတ်သက်ပြီးဘုရားကပြောခဲ့ဘူးတာရှိတယ်သိလို့သိတဲ့ပုဂ္ဂိုလ်ဟာ သိတာကိုလည်းသိတယ်မသိတာကိုလည်းသိနိုင်တယ်မသိတဲ့ပုဂ္ဂိုလ်ကတော့သိတာကိုလည်းမသိဘူးမသိတာကိုလည်းမသိဘူးဆိုတော့သဘောတရားတစ်ခါပြောခဲ့ဘူးတဲ့သိပြီဆိုလို့ရှိရင်တဲ့သိတယ်ဆိုတဲ့အခြေအနေကိုလည်းသူသိပါတယ်မသိဘူးဆိုတဲ့အခြေအနေကိုလည်းပဲသိမသိဘူးဆိုရင်တော့မသိသေးဘူးဆိုရင်တော့သိတယ်ဆိုတဲ့အခြေအနေလည်းပဲသူကမသိဘူးမသိဘူးဆိုတဲ့အခြေအနေလည်းပဲမသိ စကားကပဟေလိဆန္ဒလို့ဖြစ်တယ်တကယ်တော့မဆန်ပါဘူးပရိသတ်သမုပ္ပါဒေသနာတော်မှာအဝိဇ္ဇာဆိုတဲ့စကားလုံးတစ်လုံးရှိတယ်အဝိဇ္ဇာဆိုတာမောဟအတိညာဏ်တုံးမှုမသိမှုမသိမှုနဲ့နေတဲ့ပုဂ္ဂိုလ်ဟာသိတာကိုလည်းသူမသိဘူးမသိတာကိုလည်းသူမသိဘူးအမှန်ကိုလည်းသူမသိဘူးအမှားကိုလည်းသူမသိဘူးဘယ်သူပါသိတယ်ဆိုတာလည်းသူမသိဘူးသူကိုယ်သူဘာသိတယ်ဆိုတာကိုလည်းသူမသိဘူးသူများတွေသိတာကိုလည
ဒီမှုနဲ့စလာရင်ဒီဟာဟုတ်တယ်မဟုတ်ဘူးဆိုတာလည်းသိတယ်မဟုတ်ဘူးဟုတ်တယ်ဆိုတာကိုလည်းသိတယ်မဟုတ်ဘူးဆိုတာကိုလည်းသိတယ်ကိုမှအတိညာရှိလာရင်ကိုကိုကိုဝေဖန်ကြည့်တဲ့အခါမှာကိုဘာတိတယ်ဆိုတာကိုကိုဘာသာကိုကိုသိတယ်ကိုဘာမသိသေးဘူးဆိုတာကိုလည်းပဲကိုဘာသာကိုသိတယ်မသိတဲ့ပုဂ္ဂိုလ်တုံးနဲ့အားတဲ့ပုဂ္ဂိုလ်ဟာကိုဘာသာကိုဘာတိတယ်ဆိုတာလည်းသူမသိဘူး ဘာကိုမသိသေးဘူးဆိုတာကိုလည်းမသိကြဘူး။အဲဒါမသိခြင်းရဲ့အဖြစ်တော်တော်ကြီးပါတယ်။သိမှုရဲ့အကျိုးဟာလည်းပဲတော်တော်ကြီးကျယ်။ဒါကြောင့်မြတ်စွာဘုရားကဒီနေရာမှာဥဒ္ဒံကျူးလာ။ဥဒ္ဒံကျူးတဲ့ဆိုတာကရှင်ရှင်လန်းလန်းဝေါင်းမြောက်ဝမ်းသာပြောတဲ့စကား။ဝမ်းသာတယ်ဆိုလို့မြတ်စွာဘုရားကဟိုလောဘသောမနတနဲ့ပီတိနဲ့ရှင်နဲ့နှိမ့်သက်ပြီးတော့ဝမ်းသာအားရဖြစ်တာမဟုတ်ပါဘူး။တ
ทีเรียนชวนแล้วเนี่ยใส่เนี่ยทีอัปนันทั่วหลายปัญญาดีวดาคนเดียวคนเดียวเราดีตัวชาบีสุบิโรดีมุเย่จูเดียจีมาบงบูทิชาสีลูทิชาสีลูเรด้วยสีลูทบิโอได้ดูดีเดียเนื้อสับเปียคนเดียวดีเดียดีตัวดาเนื้อสับเปียดีดีเดียขาตัวมาเปียวเป็นสีลูเลยยาดาบ้ามาเปียวเสียไม่รู้ตัวเปียวไรเดียวมาหน้าเลยวิจิตัวรออ่ะทุกเบี้ยเสียไม่รู้บ่ดาเพิ่นบาลุเมียสวาพะยาก็อีมันอุราณังอุราณีติดีโลทุบเบี้ยตะเลยบาดิโลเบี้ยตะเลยสรอกนี้จริงเนี่ยอโจเตยาหาจี้มาดาปอลวนสิเลยเวบาลีเนี่ยอธิบดีหาอะดา
ลูกเดียวตีตัวได้ส่วนเองเอ้อถ้าตัวจีนน่าเสียกองเนี่ยเคยซะอันนี้เนี่ยสีตัวเองอันนี้บอกกูอามาเล่าบารมีละมาเล่าดอกถ้าตัวจีนน่าเสียกองเนี่ยเคยซะเฮียดูยี่เวจ้าหาโอ้บอกว่าเนี่ยตัวนั่นละอภิมันคันบีรอดีเดียร์ดีอย่างเจ้าซาระดูยี่เวจ้ากะดูพยายามจะบอกเจ้าว่าบ่มาหูดูบอกว่าจีบอกด้วยเลยมาหูลูกเมียตีบอกด้วย ลูกเมียเรียดีเดียดีบ่ด้วยดูโจซาระลูกเมียบ่เบียวเช่นเราบัวดีมาเบียวลุยยาไอ้ตัวดูว่าดีอย่างเงี้ยโจซาระดูโจซาระก็กูเป็นคนเบียวเลยได้ช่วยเช่นเราเลยมั่วบุบงจีเช่นเราเลยมั่วบุตะโกชีเช่นเราเลยมั่วบุเมียดีเดียเช่นเราถ้าอย่างพยายามยี่เวจีดีพยายามหัวเราเรียดีอารมณ์ดีดีบ่ด้วยเป็นจริงอยู่เนี่ยแต่ข้าพี่ก็บูบาร์เนี่ย สิ่งนี้ด้วยมหัศจรรย์ใช่ไหมพยายามอยู่ในเจดีย์กองเทมพอนายยาวไอ้เราเดียร์ที่ผมดูมีเอาดีอย่างเดียวเนี่ยมาโกโก้รันดีอย่างพระมาอุดมโจซาโจซาบีโรมาดีดีเลี้ยวเจ้าเนี่ยบอกกูเลยว่าเดียวจิวโจงเงี้ยกลีดเนี่ยอุกมาเดียวเกจิวโจงเงี้ยกลีดหาซาดิอาดิซาบีโรดูรถไล่ข้าวโพดเจียนอันเท่าไหร่ใช่เป็นมานะ ไอ้เงี้ยตายเฉยเลยจิ๋วจงเงี้ยดีอันบาลีเลยหาสีจีเลยตั้งหัวชีอาเลนชีแล้วตัวพี่อาเดียร์เราดีเลยดีได้ไหมดูโกรันดีอย่างเป็นมังคันโจซาบีทารีเปียนอันเท่าอ่ะมีโอวีโอไปเที่ยวมีโอวีโอมาเปียนอันเท่าอ่ะถ้าอุจินุเลดีมากันอะไรอย่างตัวดีลูกพี่อันนี่ไหนนะโจซาเกะแต่มาเปียนพี่อันนี้ได้พี่อันลูกไม่ยาวเพราะพี่อันนี้ได้พี่อันเที่ยวไปเรื่องชีว ดูมาเล่นเล็กๆมาโมโหแต่ว่าไม่ใช่ยี่ห้อยาตนาสระลาวาเลยไอ้เราด่าเรื่องพี่อ้อพูดด้วยกูว่าโจซาบีโร่เปลี่ยนเบี้ยวเลยข้าจะโดนเลยเปลี่ยนนั่นเองได้ดีนี่ยี่ตัวเปลี่ยวเลยดีตัวบีโซยี่แต่แกรู้ดีไหมที่อยากไปดีนี่อยากไปดีดีตัวบีโซยี่คุณอาเปียอุดังจูตโลเวอ๋อประตูว่าเราดีตัวบีโซบีโร่ใช่ไหม ชวนเราไม่เจ็บเลยบ่อาเจ็บเลยมันดีเดียวเนาะดีอย่างโจซาจ้ากูว่าโจซาบ่ชี้เอร่าเราอะไรไปเราไม่มีดูโจซาไม่ไปแต่แกรู้ดีตัวเองเนาะพี่อ้อจีโซจีรู้น่าเลยตัวบีเอเจ้าตัวบีโซเองเนาะถ้าเขาเนี่ยรู้ใช่ไหมยังตัวพี่อาก็เสียงคนเดียวก็ตั้มมาตลอดเว้ยตั้มมาเลยยากแกไอ้รู้ดีตัวบีดีน้องมาเบ้ปงสันเนี่ย ตีอามาเลยดีเดียร์เรื่องกูรอหน้าทองเงินจะจ่ายดีดีมูกูเป็นปงสันเนี่ยสงสารจ้ามเลยกูก็สงสารเช่นเลยเป็นสงสารลุยยาอ๋อแต่มาพี่อ้อไปเลยดีมีรู้ชาวลาเกเรบอกว่าลังกีจะชาวมาชาวลาเกเรลังจะชาวลูกป้าวันจีเนี่ยจงเนี่ย ป้าวันจีมีมือเนี่ยจงเนาะไอ้ดิมีมือกันเนี่ยสวยดิมีมือดีมาเยอะป้าวันจีมีมือวันนี้สวยดีเราอยู่ท่าเดียวอยู่สวยดิมีมือสวยเท่ามาชีโก้เนี่ยท่านจริงจังมีมือแก่เดียวสวยดิโคตรมาชีโก้อามาเนี่ยเล็กขนาดเดียวอยู่ท่าสวยดิเลยชี กูบอกกูบ่หูบิวบิดอ่ะใครมาเล่าท่าเดอสวยดีเลยสิไอ้ดิสวยดีเปล่าบิดอ่ะแต่อยู่ในมือเรามีสีดอกสวยไอ้ดิบอกกูแต่มันเสียใจเดียวกูน่าเลยบีแต่มันเสียใจเดียวกูเล็ดด้วยอัตุนชาในบีดูเปล่าเลยอ่ะไอ้เราไม่มีรู้ดีที่เดียวกูเปล่าน่าเลยเลย ไอ้ดิลูกพอเล่าหน้าเลยตะเลสระช่องชาไหนบูด้วยกูบอกกูไปกูเปลี่ยนเว็บอ่ะกูสวยละเลยสวยดิแต่อยู่ในมือดิส่วนไหนมีส่วนเองเบาดีกว่าเลยแต่มันเสียใจเลยเล็ดด้วยต้องชาไหนวะไอ้เราลงมามาหกเดือนเนาะเล็ดด้วยต้องชาไหนเลี้ยวหรือเปล่าวะไปมาดูเว็บที่จะมาหน้าท้องในเรื่องพวกกูอารมณ์กู มิมิโร่หน้าทองเงี้ยบีเดได้จ้าอาเลียวจ้าวเชื่อปลาไรโนซาวุนีย์จีบายจีบายลูมุย์
ပါရေးကိစ္စမှာပဲဖြစ်ဖြစ်တယူသံတဆွထိုးတစောက်ကံအစွဲတွေကိုစွန့်နိုင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဓမ္မစကြာတရားအရသာခံစားပြီလို့ပြောလို့ရတယ်အဲ့ဒါလို့မဟုတ်သေးရင်တော့ကြားဘူးတာပဲရှိဓမ္မစကြာအညာတိကိုတင်ညောဆိုတဲ့အရှင်ကိုတင်ညာတိတယ်လို့မိမိတို့မသိအရှင်ကိုတင်ညာတိတာမြတ်စွာဘုရားကထုတ်ပြောတယ်အညာတိကိုတင်ညော คนเนี่ยတော့ตีตั้วชาบีบะโลตีล่ะเลยสรุปตู้มาชื่อกาชื่อแก่ได้อายุซ้วยดิส่นပြီးတော့ทุกสิทธิ์แท้มาวิริยะวีตามลันติเลตาอเนจีติเลตามิวอไปพ้องนี่ไม่ใช่เว้ธรรมสัจกุตตระปัตติแม่ญานอติญัติโพยตั้วชาบีโหลตาญัติสวาพยาน้าเลย အဲ့တော့မိမိတို့လည်းပဲဒီတရားတွေကိုဓမ္မစကြာကိုမိမိတို့ဘယ်လောက်တောင်နားလဲတယ်လဲဆိုတာတိုင်းတာချင်းရင်ကိုအယူဆွဲတွေဘယ်လောက်လွတ်နိုင်တယ်လဲဆိုတဲ့အပေါ်မှာမူတည်တယ်ကိုတယူသင်ထားတဲ့အစွဲတွေလွတ်နိုင်ရင်လွတ်နိုင်သလောက်အဲ့ဒီပုဂ္ဂိုလ်ဓမ္မစကြာတရားနားလဲတယ်လို့ဆုံးဖြတ်ချက်ချလို့ရတယ်လက်တွေ့အသုံးချနိုင်တယ်လို့ပြောလို့ရတကယ်လက်တွေ့အသုံးချကြည့်အဲ့ဒါတွေလွတ်သွားတာကို
အစွဲမှန်သမျှပဝန်းကျင်ကလာတဲ့အစွဲတွေအလေးကျင့်စွဲတွေအဲ့ဒါတွေလွတ်သွားတာကိုတွေ့ရလေအဲ့ဒါလို့လွတ်ပြီဆိုရင်ဓမ္မစကြာတရားကိုလက်တွေ့အသုံးချနိုင်တဲ့ပုံပုံဖြစ်ပြီဒီတော့လွတ်ပုံလွတ်နည်းလေးလည်းနောက်ပိုင်းကျတော့နည်းနည်းလေးပြောပြမယ်မနေ့ကတော့ပြောခဲ့တဲ့စေတောဝိမု ക്തി စိတ်ဖြင့်လွတ်ခြင်းဆိုတာစိတ်နဲ့လွတ်လိုက်တဲ့အာဟုပါမေစေတောဝိမု ക്തി တယုတ်တရကွာဖြင့်အရတမဲ့ဉာဏ်ကိုဆန့်ကျင်ဖြစ်ပြီးတတ်တဲ့စိတ်အနောက်ချက်တွေကနေကင်းတယ်လို့တိုက်ရိုက်ဆိုတာအမြင့်ဆုံးကိုညွှန်းတယ်ဒါပေမဲ့ပထမစိတ်အနေအားဖြင့်သောတာပတ္တိမဉ္ဇဉ်အတွက်မိမိတို့စိတ်တွေဟာတိုက်ခိုက်အနောက်ချက်တွေကနေလွတ်တယ်ဟိုဆွဲဒီဆွဲဟိုညှိဒီညှိကိစ္စတွေကနေလွတ်တယ်အဲ့လောက်ကိုမနေ့ကပြောခဲ့ဒီနေ့တခါထပ်ပြီးတော့အခုသိသွားတယ်ဆိုတဲ့အခြေအနေမှာဓမ္မစက်ကြာကိုဘယ်လိုသိကြသလဲလက်တွေ့ဘယ်လိုသုံးချကြသလဲကိုယ်ကိုယ်တိုင်အသုံးချမှုဘယ်တိုင်းတာတိရောက်ရင်ဒါကိုအသုံးချတယ်လို့ခေါ်သလဲလို့မေးရင်တယူတံမှုတွေအစွဲတွေကင်းသွားပြီဆိုရင်ကိုယ်စိတ်ထဲမှာဘာကိုအသုံးချနိုင်တာလဲဓမ္မစက်ကြာတရားကိုအသုံးချနိုင်ပฏิဝေဒဉာဏ်လို့ခေါ်တယ်ထိုတွင်မိတဲ့ဉာဏ်ပฏิဝေဒဉာဏ်မြင်တဲ့နေရာတိုင်းကြားတဲ့နေရာစားတဲ့နေရာတိုင်းမှာအဲ့ဒီတရားကဝင်လာပြီးတော့ဆုံးဖြတ်ချက်ချသွားလိမ့်မယ်။သူကဝင်ပြီးတော့ဖြည့်ရှင်းသွားလိမ့်မယ်။ယတနာတွေမဖြစ်အောင်ငြိမ်းချမ်းအောင်မိမိတို့ကိုယ်စိတ်တစ်ပါးလွတ်မြောက်အောင်အဲ့ဒါတွေကဖြည့်ရှင်းပေးသွားလိမ့်မယ်။အဲ့ဒါလို့ဖြည့်ရှင်းနိုင်ဖို့အတွက်အရှင်ကိုဋ္ဌညရဲ့စိတ်ဓာတ်မျိုးမိမိတို့ရမှာဖြစ်တယ်။ရှင်ကိုဋ္ဌညစိတ်ဓာတ်ကိုအဲ့ဒီမှာစကြပါဠိတော်မှာပုံပေါ်ထားတာတွေ့ရတယ်ပုံပေါ်ထားတာဘလို့ပုံပေါ်ထားလဲအထကောအာယတမတော်ကွဋ္ဌဉ္ညတအထကောအာယတမကွဋ္ဌဉ္ညောဒိဋ္ဌဓမ္မောပတ္တဓမ္မောဝိရိဒဓမ္မောပရိယောဂန္လဓမ္မောဒိဋ္ဌဝိသိကိသောဝိကတကထံကထောဝေတာရိဇပတ်တော်အပရပစ္စယောတတုသာတနေအဲ့ဒါလို့ပါဠိတွေနဲ့ထုတ်ပြထားတာတွေ့နောက်ဆုံးပိုင်းလေးမှာနောက်ပိုင်းလေးမှာအရှင်ကိုဋ္ဌညရဲ့စိတ်ဓာတ်လို့ပြောပါဘို့အရှင်ကိုဋ္ဌညရဲ့အခြေအနေအထာကောအာသမကိုဋ္ဌညောဒိဋ္ဌဓမ္မောပတ္တဓမ္မောဝိရိဒဓမ္မောပရိယောဂန္လဓမ္မောတိဏဝိသိကိသောဝိကတကထံကထောဝေတာရိသပတ်တော်သတ္ထုသာဒနေအပရပစ္စယောသတ္ထုသာဒနေအဲ့ဒါလို့ပြတာပဲဒီတော့ဒီစိတ်ဓာတ်ပိုင်းဆိုင်ရာမပြောခင်တင်နန်းမှာလက်တွေ့သုံးချလို့ဒီမှာပြောခဲ့လက်တွေ့သုံးချဓမ္မစကြာတင်နန်းတရားတော်များလက်တွေ့သုံးချလာတဲ့အခြေအနေနဲ့ပဲတတ်နိုင်တယ်များထုတ်ပြီးပြောတာလက်တွေ့သုံးချမှုဘိုင်းမှာဘာကိုရင်ညွှန်းသွားလဲဆိုရင်မေဃတစ္ဆာနိရောဓတစ္ဆာလက်တွေ့သုံးချရင်မေဃတစ္ဆာနဲ့နိရောဓတစ္ဆာအဲ့ဒါလို့ရောက်သွားတာကိုတွေ့ရတယ်
ဒီတော့မိမိတို့ဒီအရာတွေမှာစောင့်နေရေးသွားရေးလာရေးနေရေးထိုင်ရေးအရာအားလုံးမှာဒီဓမ္မစကြာကိုအသုံးချလို့ရ။ဉာဏ်နဲ့နေရာကနေလွတ်မြောက်အောင်စိတ်တွေအနည်းအကမရှိအောင်ကြားတဲ့နေရာကနေလွတ်အောင်စားတဲ့နေရာသွားတဲ့နေရာနေလွတ်အောင်ဒါဝင်အသုံးချပြီးတော့ခြေရညောကြားချက်တွေနဲ့ပြန်ကြည့်။ဉာဏ်နဲ့နေရာမှာကာမတုခအဆုံးဆိုတဲ့အပျော်ပဲလည်းမလိုက်ရဘူး။ အာဒီလမထအဆုံးပဲဆိုတော့ချုပ်တီးတဲ့အပိုင်းပဲလည်းမလိုက်ရဘူး။ပစ္စည်းမှာပရိပဒာလက်တိလေးရှေ့ထားပြီးတော့အသိဉာဏ်ပညာသာပါပါနဲ့သွား။ပညာရှိပါနဲ့သွား။အဲဒါလို့ပေါင်းပြီးသွားပြီဆိုရင်ဒါလက်တွေ့အသုံးချနိုင်တယ်။မြင်တဲ့နေရာမှာလက်တွေ့အသုံးချနိုင်တယ်။ဒီဟာတွေနဲ့ပတ်သက်ပြီးတော့ကြံခဲ့တဲ့အချက်အလက်တွေကို ကိုယ်ခေါင်းထဲမှာရောက်ပြီးတော့အကုန်လုံးစုပေါင်းပြီးတော့သုံးမျိုးလုံးတစ်ပြိုင်တည်းကြနိုင်မှာအစွန်းတစ်ဖက်လွတ်ချင်းအလယ်လန်းချင်းရဲ့အသိဉာဏ်ပေါ်ခြင်းအဲ့ဒါလိုရနိုင်မှာအဲ့ဒါလိုရနိုင်ပြီးဆိုရင်ဒါလက်တွေ့အသုံးချပြီးတော့ပြောလို့ရတယ်။ကဲဥပမာလေးတစ်ခုပေါ့ဦးဇင်းတို့အခုတင်နန်းပြုလုပ်ကြတဲ့အခါမှာလာကြတယ်။လာတဲ့အခါမှာ ပြောတဲ့ပုဂ္ဂိုလ်ဘက်ကရှိတယ်လို့နားထောင်တဲ့ပုဂ္ဂိုလ်ပဲလည်းရှိကြတယ်။ဘာလုံးနေကြတာလဲလို့ပြောရင်ဓမ္မစကြာတရားတွေကိုဟုတ်ချနေကြတာနားထောင်လို့ရတယ်။တကယ်လက်တွေ့အခုလောလောဆယ်ဘယ်ပုံစံနဲ့အသုံးချလဲ။အဲ့ဒါလို့ပြောတဲ့နားထောင်တဲ့ပုဂ္ဂိုလ်တွေဒီဘယ်လိုများအသုံးချကြလဲ။ဘယ်လိုအသုံးချမလဲဆိုတော့ ပြောတဲ့ပုဂ္ဂိုလ်အနေနဲ့ဒီဓမ္မစကြာတရားကိုလက်တွေ့ဒီတဲ့နှမ်းမှာဘယ်လိုပုံစံနဲ့အသုံးချဘယ်လိုပုံစံနဲ့အသုံးချလဲဆိုတော့အခုလာတဲ့ပုဂ္ဂိုလ်တွေကြည့်ကြလာတဲ့ပုဂ္ဂိုလ်တွေကပြောကြတယ်တပြည့်လို့ဘယ်သူမှပြောပါပါပြောတယ်ကြားတယ်သိပြောပြီးဒီကနားထောင်ပြီးသိပြီးရဲ့အခြေအနေအဲ့ဒါဘာမှမရှိတော့ အဲ့တော့အခုဦးဇင်းတို့နေရာဖြစ်ဒီမှာလာတဲ့ပုံကိုယ်တွေဘယ်သူကဘယ်ဝါပါဘောသူကသူပြောနေကြတာပဲပြောတော့လဲကြားတာပဲကြားတော့လဲသိတာပဲသိပြီးတော့ဒါပြီးတော့သွားပြန်သွားဘာမှမရှိတော့အဲ့တော့အချိန်နေကောင်းတဲ့ပုံကိုနောက်လည်းပဲဦးဇင်းကလိုက်မယ်ဆိုတဲ့စိတ်မျိုးမရှိဘူးကိုယ်စီလာပါလို့လည်းမခေါ်ဘူးအဲ့တော့ပြောပြီးပြီးသွားတော့ဘာမှညှိကပ်တွေ့တာမှမရှိတော့ ဘာသုံးချလဲဆိုရင်ဓမ္မစကြာတရားနဲ့အညီဒါလက်တွေ့သုံးချအဲ့ဒါလိုမှမဟုတ်လို့အလားအလာရှိလို့သူတို့နောက်ကိုယ်ကိုလိုက်နေရမယ်ဆိုရင်ပြန်မှန်းကိုယ်စီကိုခေါ်ရမယ်ဆိုရင်လည်းပဲအလုပ်ချုပ်လက်တွေ့သုံးချနိုင်တဲ့ခါကျတော့ဒီမှာလုပ်တဲ့ကိစ္စပြီးတယ်လေသင်္ဏန်ကိုပြောချင်တာပြောတယ်နားထောင်ခြင်းနဲ့ပုံကိုယ်တွေနားထောင်ကြပြီးကြပြီးဖို့အတွက်ပြောတယ် တို့ရဲ့ဉာဏ်ရှိသလောက်တိုင်းတာလို့ဆိုတာသိသွားတယ်။ကိစ္စပြီးတော့ဓမ္မစကြာတရားတော်ရာပို့ဆုံးဒီဆုံးညှိနေတာမညှိတော့။အဲ့ဒါလိုပဲနားထောင်တဲ့ပုဂ္ဂိုလ်ကလည်းပဲဦးဇင်းတို့ခုလာနားထောင်ပြီးတယ်ပြီးရင်ပြန်သွား။ဒီဘုန်းကြီးကတော့ဘယ်သူ့ဘယ်ဘုံပဲချမ်းသာတို့တော့သွားအောင်မှာပဲဒီလိုလဲလိုက်เสียမလို့။လိုက်เสียမလို့သလိုမနေ့ကပြောသလိုပေါ့။တရားကိုသိအောင်ကြိုးစားရင်ပြီးရော ထိုင်ကျင်တိုက်ခိုက်ဖို့အတွက်အာသူပြောတာတော့ဘာမှားတယ်လဲမသိဘူးဆိုပြီးအဲ့ဒါလိုရှိပြီးပြည့်စရာရလဲလို့လားမလိုပါဘူးအဲ့ဒါဆိုရင်ကိစ္စပြီးသွားပြီးတာနဲ့လည်းကိုယ်ရှိတယ်အဋ္ဌဉာဏ်လေးကိုယ်ယူပြီးကိုယ့်အကိုအေးအေးချမ်းချမ်းနေဖို့ပဲရှိဘာသုံးချလဲဓမ္မစကြာတရားသုံးချဒါဒီသင်္ဏန်းလေးတစ်ခုတည်းကွက်ကွက်ကလေးပြောတာမဟုတ်ဘူးကိုယ်အိမ်မှာနေတယ်ဒီလိုသုံးချလို့ရတယ်မောင်
ตุ้นเอาดองาไล่ดอมาบาตะกอกๆเนี่ยไล่พี่รออะไรโหลဆိုလဲမဆုံးနိုင်ကိုကြီးကိုခေါ်มาပါဆိုရင်လဲဆုံးပါမဆုံးနိုင်အခုဓမ္မစကြတရားတော့မှာမတွေ့ရဘူးလို့ပြောပါမျက်စိနဲ့တည်းတည်းတွေ့ရင်ကြည့်လို့ရသလားမရဘူးလားညဒါပေမဲ့ตุ้นเอาไล่ပြီးရောရှည်လို့လဲမရဘူးကိုကြီးကိုဆွဲပြီးရှည်လို့လဲမရဘူးအဲ့ဒါဆိုရင်ဓမ္မစကြတရားတော့ကိုအတော့မချနိုင်
ဲ့လိုဖြစ်မျိုးနဲ့ကြုံမယ်ဆိုရင်လူလောကမှာရှိတယ်။အခုလူလောကမှာသူ့လည်းကိုယ်လည်းဆိုတာရှိသလားမရှိဘူး။ရှိတယ်။သူ့လည်းကိုယ်လည်းခံပြီးကြ။ကိုကစခံပြီးတယ်။သို့မဟုတ်သူကစခံပြီးသူပန်ပြီးတဲ့အခါကျတော့ကိုကသူ့တည်သွားတယ်။ကဲသူပန်ပြီးတော့ကိုကလည်းကြတော့လည်းပဲသူ့ကိုပြန်ခေါ်တယ်။အဲဒါဆိုရင်ဟိုဘက်ခေါ်လိုက်ဒီဘက်ခေါ်လိုက်ဟိုလိုက်လိုက်ဒီကိုခေါ်လိုက်နဲ့အဆုံးတတ်နိုင်မှာမလား။မတတ်နိုင်။မငြိမ်းချမ်းကိုအေးချမ်းချမ်းမနေအောင်လွတ်လွတ်လပ်လပ်မရှိဘူး။တော့ဟိုမှာပဲဝတ္တရားရှိ။အဲဒီလိုသဘောတွေသက်ရောက်။အဲဒါဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာဒီသန္ဓရာဒီလောကတွေကဘယ်တော့မှမလို့မတွေ့ရဘူးလားအကြောင်းကျိုးတိုက်ဆိုင်လို့ကြုံရင်တွေ့အခုတက်တက်သွားလို့တွေ့တယ်ရှောင်ရလို့လားမလို့ရှောင်ရမလို့ဝန်တော်ဝန်သားအကျိုးကြီးပွားရှိမဲ့ကိစ္စမျိုးပြောကြဆိုကြတိတတဲ့တပြိုင်တည်းသူလန်းသူသွားကိုလန်းကိုသွားသူ့နောက်ကိုလိုက်ကြလို့လားမလို့ကိုတော့ကိုပေါ်ဆရာလို့လားမလို့အဲ့ဒါဆိုရင်ဘာလန်းကြောင်းဖြစ်သွားမလဲခင်းကြီးမှပရိပရာလွတ်လပ်သွားလိမ့်နှုတ်ဆုံးခွင့်တော့ရှိသလားမရှိဘူးလားရှိနှုတ်ဆုံးခွင့်ရှိဆုံတဲ့အခါမှာဟောခုနပြောသလိုရှောင်းလိုက်မှပါဆိုတဲ့သဘောမျိုးထားเสียလို့လားဆိုတော့ရှောင်းရလည်းမလို့ပါဘူးရှောင်းရမလို့သလိုတွေ့ပြီးတော့ပြန်ခွဲရမယ့်အချိန်ခါမှာလည်းပဲမခွဲနိုင်မခွာရဖြစ်เสียမလို့အဲ့ဒါဘာသဘောတရားလဲဆိုရင်ညီစီမှာပြည်ပြအများကြီးသုံးချလို့ရဒါကပုဂ္ဂိုလ်ရေးရငယ်ချင်းအပေါင်းနဲ့မိဘညီကိုမောင်နှမသူမျိုးသားချင်းတွေနဲ့ဆုံတဲ့အခါချင့်ရမယ်သဘောတရားလက်တွေ့ချင့်တော့ပါတချို့သူမျိုးသားချင်းတွေတရားနဲ့တရားဝေးကွာနေကြတခါတည်းရန်အားလိုက်ရက်ကလေးမှဆုံရဆုံတဲ့အခါတိတ်ဝမ်းသာတာပေါ့ပြန်တော့မယ်ဆိုရင်စိတ်ကောင်းရလားမကောင်းအဲ့လိုဖြစ်เสียမလို့တဲ့ဆုံတဲ့အခါမှာကျိုးစီးပွားရှိတဲ့ပုံစံနဲ့နေပါသွားပြီဆိုရင်လည်းပဲသွားပြီတော့ဗောတကယ်လို့များသွားတာကိုမသွားစေချင်ဘူးမသွားနိုင်ပါဘူးဆိုရင်ဓမ္မစကြာတရားကိုလက်တွေ့အသုံးမချနိုင်တဲ့ပုံကိုဖြစ်တယ်သွားမယ်ကိစ္စကြီးသွားလို့သွားမှာအဲ့ဒါကိုစိတ်ကမခွဲနိုင်မခွာရဖြစ်ပြီးတော့စိတ်တွေအဲ့ဒီကိုပါသွားမယ်ဆိုရင်ဒါဓမ္မစကြာတရားတော်ရစေတောဝိမုတ်တိစိတ်တွေလွတ်မြောက်မှုရသလားမရသလားမရပါဘူးစိတ်လွတ်မြောက်မှုမရှိရင်အဲ့ဒီပုဂ္ဂိုလ်ဟာစိတ်ဆင်းရဲနေရတာစိတ်ဆင်းရဲရင်ရုပ်ပိုင်းဆိုင်ရာလည်းဒုက္ခရောက်ကြဒီတော့ဒီလက်တွေ့သုံးချတဲ့အပေါ်မှာမိမိတို့အတိညာရှိရင်ရှိသလောက်ကိုယ်လေ့ကျင့်နိုင်ရင်လေ့ကျင့်နိုင်သလောက်တွေ့ကြုံရတဲ့အရာတွေအပေါ်မှာအသုံးချပြီးတော့ဒီဓမ္မစကြာကိုဓမ္မစကြာတရားရဲ့အရာတာကိုယူနိုင်ပါလေဘုရားဦးဇင်းတို့ပြောသလိုပဲလောကမှာမျက်စိရှိနေတော့ကိုယ်မှာမျက်စိရှိနေတော့မြင်ရမှာမြင်ရတဲ့အခါကြည့်လိုက်ကြည့်ပြီးသွားရင်ဒါပြီးတာပဲကြားရတဲ့အတန်နားထောင်လိုက်နားထောင်ပြီးရင်ပြီးတာပဲအဲ့ဒီအတန်နောက်ကိုလိုက်သွားမယ်ဆိုရင်လည်းပဲမဆုံးနိုင်အတန်တွေကိုရအောင်ကိုယ့်စီကိုရောက်အောင်ဖန်ပြီးမယ်ဆိုရင်လည်းပဲမဆုံးနိုင်အချင်းလည်းဒီတိုင်းပေါ့အရာသာလည်းဒီတိုင်းသားစရာတွေအချင်းနေအားလျော်စွာကြုံကြိုက်လို့စားသာပြီးပြီအဲ့ဒီစားစရာရတာလေးမှတ်ပြီးတော့အဲ့ဒီနောက်ကိုလိုက်မယ်ဆိုရင်လည်းပဲမဆုံးနိုင်အဲ့ဒီရတာလေးကိုဒီရောက်အောင်ဖန်ပြီးမယ်ဆိုရင်လည်းပဲဆုံးနိုင်ပါ့မလားမဆုံးနိုင်အဲ့ဒါလို့လုပ်နေလို့ရှိရင်ဓမ္မစကြာတရားတော်ရဲ့လက်တွေ့အသုံးချနိုင်မှုမရှိဘူးလို့ပြောရတာဒါကြောင့်ဘယ်အရေးမှာပဲဖြစ်ဖြစ်တာရေးသမီးရေးကြီးပွားရေးကြီးပွားရေးလူမှုရေးကျန်းမာရေးအားလုံးမှာအခုပြောတဲ့သဘောတရားအတိုင်းလက်တွေသုံးသပ်ကြည့်ပါလက်တွေသုံးသပ်ကြည့်တဲ့အခါမှာဘလို့လွတ်မြောက်သွားတယ်ဘလို့ချမ်းသာတယ်ဆိုတာတွေ့ပါလေမျက်စိဖြင့်မြင်နေရတယ်ကြားနေရတယ်ပါးစပ်ဖြင့်စားနေရတယ်သွားနေရတယ်သို့တော်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာစိတ်အားဖြင့်လွတ်လပ်ပြီးတော့ချမ်းသာနေတာကိုတွေ့ရတယ်အဲ့ဒါလို့လက်ကျင့်နိုင်ဖို့အတွက်အချက်လက်တွေကိုကိုယ်ခေါင်းထဲမှာရောက်သိထားအတ္တကိလမထအစွန်ဖေမသိရတဲ့အစွန်တားမြစ်တဲ့အစွန်ဒါလည်းမရှိအောင်။ကာမတုခအစွန်လိုက်လျောတဲ့အစွန်လည်းပဲမပါ။လိုက်လျောတာလည်းမဟုတ်၊ဒါမြစ်တာလည်းမဟုတ်ဘဲနဲ့မြတ်တဲ့လမ်းစဉ်နဲ့
လွတ်လပ်ခွင့်လည်းပေးထားတာမဟုတ်ဘူးချုပ်နှောင်ထားတာလည်းမဟုတ်ဘူးလွတ်လွတ်လပ်လပ်ဘာလို့ပေးစားနေလို့ထားတာလည်းမဟုတ်ဘူးအတင်းကျချုပ်နှောင်ထားတာလည်းမဟုတ်ဘူးအဲ့ဒီသဘောတရားမျိုးနဲ့မိမိတို့စိတ်ကိုလွတ်အောင်ထားမသိပဲနဲ့ထားလို့ရလားမရမသိရင်တော့တစ်ဖက်ဖက်သွားတယ်စိတ်တွေမျောပါသွားရင်ပါသွားမယ်စိတ်တွေကိုတင်းပြီးတော့ချုပ်ထားမိရင်ချုပ်ထားမိ ဒီတော့အဲ့ဒါတွေကိုတတိထားပြီးတော့ကိုယ်ခုတိတဲ့အတိညာနဲ့မိမိတို့စိတ်ကိုပြန်စစ်ကြည့်စစ်ကြည့်တဲ့အခါမှာဒီဓမ္မစကြာတရားတော့အရစိတ်ကိုလွတ်အောင်ထားနိုင်ရဲ့အဲ့ဒီပုဂ္ဂိုလ်ပฏิဝေဒဉာဏ်ဓမ္မစကြာတရားရင်နဲ့လှဲ့ပြီးလဲပြီးအဲ့ဒါလို့ရင်နဲ့လှဲ့ပြီးလဲတော့မှသာဒါပြည့်စုံမှာသာဝနာဝနဲ့ရတော့အရ အဲ့လိုတိဖို့အတွက်လည်းလက်တွေ့အသုံးချနိုင်ဖို့အတွက်လည်းပဲတတိလေးထားပြီးအလုပ်လုပ်မှာစိတ်အလုပ်လုပ်မှာသိက္ခာအလုပ်မလုပ်ရင်လည်းပဲမရဘူးဒီမှာသင်တန်းရဲ့ရည်ရွယ်ချက်ဟာလက်တွေ့အသုံးချနိုင်ဖို့ရည်ရွယ်တာအခုပြောနေတာတွေကလက်တွေ့အသုံးချပုံပဲစားစရာတခုတွေ့ရင်စားမှာသို့တော်လည်းပဲ အဲ့ဒီစားစရာဟာကောင်းတယ်ကောင်းလိုက်တာဆိုပြီးတော့အဲ့ဒီစားစရာနောက်မိမိတို့စိတ်တွေထောက်ချောက်ပါမတော်ဘူးလေ။နောက်တစ်ခါစားစရာတော့ကောင်းတာကြီးတွေ့တယ်။ကောင်းတာစားရင်တဏှာဖြစ်မှာပဲဆိုပြီးတော့စားစရာကိုရှောင်ပြရလဲလို့သလား။မလို့။ကောင်းလိုက်တာဆိုပြီးတော့စိတ်ကအဲ့ဒီကိုမျောပါသွားစရာလဲမလို့ဘူး။မစားဘဲနဲ့အငတ်ခံစရာလဲမလို့ဘူး။အဲ့အဲ့လိုတိပြီးတော့ကျင့်နိုင်ပြီလေဆိုရင် သာလဲသာတည်တဲ့စိတ်လည်းလွတ်လပ်နေတာကိုတွေ့ရတယ်။အဲ့ဒါဆိုရင်ဓမ္မစကြာရှင်ထဲမှာရောက်ပြီ။ဓမ္မစကြာကိုလက်တွေအသုံးချနိုင်ပြီ။အဲ့ဒီလိုအသုံးချမှုအပိုင်းမှာခုနကပြောခဲ့တဲ့အသုံးမချနိုင်တဲ့ပုံပုံများပါဖြစ်တတ်တယ်။တည်ယူသံနဲ့တဆွတ်သောတစောက်ကစိတ်တတ်ရှိ။အစွဲတွေပြင်းထန်။ အစွဲပြင်းထန်တဲ့တယူသံစိတ်တွေကိုမစွတ်လွတ်နိုင်သေးဘူးဆိုတာဘာကိုမသိသေးလို့လဲဒီဓမ္မစကြာတရားကိုမသိသေးဘူးသိသွားပြီးဒီနောက်မှာတော့အယူအဆတွေလွတ်ပါတယ်။ရသော်ဘုရားရဲ့အရိယာသရင်ထဲမှာသောတာပန်သဂ္ဂရကအနာဂတ်ယဟန္တာလို့၄မျိုးအထင်အမြင်ဆုံးကယဟန္တာ။ယဟန္တာကတော့အယူအဆအကုန်လွတ်။ သောတာပန်သဂ္ဂရကအနာဂတ်တို့ကြတော့သူတို့ဆန့်ကျင်တွန်းလှန်ရမယ်အချက်တွေရှိနေတယ်။အဲ့တော့အဲ့ဒီပုဂ္ဂိုလ်၄မျိုးနဲ့ဒီဘက်ကဖောက်ပြန်မှုတရားတွေနဲ့နှိုင်းရှင်ကြည့်ရင်မမြဲတာကိုမြဲတယ်လို့ထင်ပြီးတော့ယူကြတယ်လို့တခါပြောခဲ့။ဆင်းရဲတာကိုချမ်းသာတယ်လို့ထင်ပြီးတော့ယူကြတယ်လို့တခါပြောခဲ့။ မခိုင်မာတာကိုခိုင်မာတဲ့မေတ္တာဓာတ်ရှိတယ်လို့ထင်ပြီးတော့ယူကြတယ်။နိစ္စတရားမဟုတ်မတင်တယ်ဓာတ်ကြီးကိုတင်တယ်လို့ထင်ပြီးတော့ယူကြတယ်ဆိုပြီးဘယ်နှချက်လဲ၄ချက်။တတိမရှိတဲ့ပုဂ္ဂိုလ်အယူနဲ့တူတဲ့ပုဂ္ဂိုလ်တွေမှာအဲ့ဒီ၄ချက်။အဲ့ဒီ၄ချက်ကိုဘယ်ပုဂ္ဂိုလ်တွေဟာဘယ်အဆင့်ကိုတွန်းလှန်နိုင်တယ်လဲဆိုတာသောတာပန်ပုဂ္ဂိုလ်ဒီအနိစ္စဒုက္ခအနတ္
ကိုကိုကိုခိုင်မာတယ်မြဲနေတယ်လို့ထင်တယ်အယူဆိုတဲ့ယူတန်တစုတစောက်ကအဲ့ဒီအစွဲကြီးကကောင်းတယ်မှရှိငါနဲ့တိုက်ဆိုင်လာရင်ကိုကိုကိုငါလို့ထားပြီးတော့ကျန်တာတွေကိုအကုန်ပြဿနာရှာပါအစွဲရှိလို့လေငါဆိုပြီးတော့အခိုင်မာအစွဲရှိတယ်သောတာပန်ပုဂ္ဂိုလ်မှာအဲ့ဒီအတ္တကြောက်အနတ္တညာအတ္တရဲ့ချုပ်နှောင်မှုကသူလွတ်တယ်သို့တော်သောတာပန်ပုဂ္ဂိုလ်ဒီအနိစ္စအချက်ကိုအကုန်မမြင်ဘူးအ
เนี่ยกากะมาเป็นไหนนี่ดาวโลดอดาบวิดากาโรนารวยโนวิดากาส่วนเจ้าคนนี้อยู่ไปสุจาบะโลดอดาบขึ้นพระยาดียาตังกาตุตบอบ่าวนาเลยยงจีเลยเล็กขันอัตตะตาดีดีพระยาดียาตังกาทุกสิ่งแห่งมาส่วนเนี่ยโตดอไอ้หนองยะตาปิกะลาไม่ปิกะปิกะเลยดาฤมีฤมิดิเลยบากูไม่เป็นไหนนี่กูเลยอตุภะอตุภะตุไม่เทนกูอนัตตะสรารอนาเลย อ๋อโลกะมาบามาไข่เมรามีสิบาล่ะอัตตะสรามีสิบาล่ะสุดะอัตตะเนี่ยชุ่มหนองมูกะดุดอัตตะหาตรงอยู่ดิฐิเนี่ยซวยอยู่เดอมาเนี่ยซวยท่าเดอัตตะท่องล้อมมูเนี่ยซวยเดอัตตะอลูล้อมะเนี่ยซวยเดอัตตะไอ้โดเบอัตตะเปี่ยวตะเลดิฐิเนี่ยซวยท่าเดอัตตะอยู่มาเนี่ยซวยท่าเดอัตตะเปี่ยวเดท่องล้อมมูเนี่ยซวยเดอัตตะฉิดิเด โอ้ตายันนี่ได้เจนมุเนี่ยซวยเดอัตตาတော့ရှိသေးတယ်တော့ဒါမှမဟုတ်ကိုယ်ဒီအတ္တကြောက်တယ်လို့ပြောပေမဲ့အတ္တသုံးမျိုးတည်းကတစ်မျိုးပဲကြောက်အနတ္တဉာဏ်ထင်းတယ်ဆိုတာအယူမားဖြင့်အတ္တရှိတယ်လက်ရာရှိတယ်တို့အတ္တဟာမသိဘူးခိုင်မာတယ်ဆိုတဲ့အဲ့ဒါလို့အယူမားတာသူတို့စွန့်တယ်အဲ့ဒီအတ္တကိုသူတို့ကြည်ပါတယ်အတ္တအဲ့ဒီအတ္တရဲ့ချုပ်နှောင်မှုကလွတ်တယ် มานะเนี่ยไถเนี่ยอัตตะจั่นเนี่ยโลภะเนี่ยไถเนี่ยอัตตะจั่นเลยโลภะเนี่ยไถเนี่ยอัตตะจั่นรู้แล้วเว้ยตาตันย้อนเส้นตมิตันย้อนเส้นนี่ชี้จักมานะเนี่ยไถเนี่ยอัตตะจั่นรู้แล้วเว้ยตรุอนาคตปกปู่ดิมาတော့มาไอ้มานะเนี่ยไถเนี่ยอัตตะชี้ดินาคตปกปู่ดิတော့มาทีတော့อนัตตะดิโตฏฐะบังปกปู่ดิปอกแต่อนัตตะดิ อายุมาเนี่ยซวยได้อนัตตะไอ้อัตตะเนี่ยชุบหนองมุกก็หลุดตะยูตันมิมิโรตะซุโตตะซอกกันซวยล่ะโกโกโกงาเว้โลไขมาซวยล่ะไอ้นี่ซวยหาตอดาบังปกปู่นี่มาเปี่ยวแกดิรอธรรมเสจจะเตียาโกนาเลยได้ปกปู่มาดีบาเปี่ยวเลยตะยูตันตะซุโตตะซอกกันอซวยนี่เปี่ยวไปเลย มิมิโรชื่ออยู่เส้นล่ะซวยฤอยู่ท่าดาสิงาเนี่ยปัตตะบีอยู่ท่าดาไอ้นี่ชื่ออยู่เส้นล่ะซวยฤไม่จุดได้ตะเหมะไม่ลุดได้ตะเหมะธรรมเสจจะอะต้องไม่ฉะไหนเลยรู้เปล่าบาไปรู้ดาลิทักกะทักกะเปล่านี่เลยส่วนเล็ดด้วยอะต้องฉะหมู่ใบมากูกูกูต้ายดานายเอาลูกเตย่ามาตะคาตะเลวนล่ะเดโกภาษากูเตย่าวนนี่โลวนนี่มันไม่ติดจ้ะ แต่ชั่วอติญญาณเนี่ยมาดีอยู่ซะเลยมานี่เลยဆိုပြီးสွန့်น่ะရှိသလားမရှိဘူးလားအဲ့ဒါတရားကိုဒီမှာရောက်နေတယ်ဆိုတော့သူတို့မသိကြဘူးဘုရားလက်ထက်ကမဟာနာမင်းကြီးဆိုတာရှိခဲ့ဘူးတဲ့တောထမှာမဟာနာမင်းကြီးကမြတ်စွာဘုရားတန်သွားတော့သွားသွားလျှောက်မြတ်စွာဘုရားတပည့်တော်ဒီဘုရားကြီးလာတဲ့ချိန်ခါမှာလမ်းမှာရှိတော့ဆင်တော့ဆင်ကြမ်းတော့ငင်းကြမ်းတော့ယထာလုံးတော့ အခုဖြစ်လို့ပဲမတော်ကားတို့ယထာတို့ယထာဆိုတာဒီလိုယထာမျိုးမဟုတ်ဘူးမြင်းနဲ့ဆွဲတဲ့ယထာအဲ့လိုတွေရှိတယ်အဲ့လိုတွေရှိတော့မတော်စသွားရင်လာရင်လည်းအဲ့ဒါတွေနဲ့တိုးမိတိုက်မိပြီးကျန်းစန်းတဲ့ကောင်တွေနဲ့တိုက်မိပြီးသေသွားရင်ဘယ်လိုများဖြစ်မလဲဆိုတာသူကစိုးရင်တရားကိုသွားလျှောက်သောတာပန်ပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်ကသူအဲ့ဒါမျိုးမတော်စသွေးလို့စိုးရင်တိုက်ခိုင်းပြီးလို
ဒီလိုပဲလိုက်သွားတဲ့ဥညာဝဲတွေကတော့အောက်ကျသွားမှာပေါ်တော့သောဘကရေပေါ်ပေါ်နေလိမ့်မယ်အဲ့ဒီဥပမာလိုပဲအသင်ပုဂ္ဂိုလ်ဟာဘယ်ပုံစံနဲ့ပဲဒီနိယတာဂတိလာယတာဂတိသူဂတိဘဝပဲရောက်မယ်လူချင်းချင်းမဖြစ်နိုင်ချင်းမယ်ဒါပဲဘာဖြစ်လို့လဲသောတာပန်ပုဂ္ဂိုလ်ငယ်တချို့ကပြောတယ်သောတာပန်ပုဂ္ဂိုလ်ကိုယ့်ကိုယ်ကိုဖြစ်နေလို့ဖြစ်နေမှာမသိဘူးဆိုတာအဲ့ဒီဟာလေ
တရားဝင်လာတဲ့အချိန်ကကိုကိုကိုဝင်လို့ဝင်မှမသိတာတွေရှိသလားမရှိဘူးလားရှိတယ်တခါမျက်စိကကြည့်လိုက်တယ်လူတယောက်ကမဟုတ်တာလို့ဥပမာဘိုးတော်တွေဘွားတော်တွေပတ်တာကိုကစိတ်ထဲမှာဒါငင်းနေတာလားကြီးဒါဒီကောင်လကားလုံးလုံးနေတာပဲအဲ့ဒီယူဆွဲအခုနတ်တော်ကနာတော်ယူဆွဲတယ်ကိုဒီမှာမရှိဘူးအတိညာကအဲ့ဒီအချိန်ကမှသူမဟုတ်တာလုံးနေတယ်လို့သိလိုက်တဲ့အချိန်ကိုဒီမှာပါရောက်နေရတယ်မြန်ရောက်နေတာတ
မတရားတာလောက်တာကိုကိုယ်ကသိခဲ့ရသိဒါမဟုတ်ဘူးဆိုတာသိအဲ့ဒါဘာဝင်တာလဲတရားဝင်တယ်အဲကိုယ့်ကိုယ်ကိုတရားရနေလို့ရနေမှသိရလားမသိဘူးအဲ့ဒါအသိဉာဏ်တက်နေတာဒါမှမဟုတ်စားတိုင်းသွားတိုင်းမှာမြင်တဲ့ခါတိုင်းမှာဦးဇင်းတို့သုံးဖြတ်ချက်ချတယ်ခါရီလူတွေကြည့်လိုက်တွေ့သိသိတော့ကိုကတော့ကိုယ့်အကိုသတိထားရဲ့ကိုယ့်ကိုယ်ကိုယ်ကိုတရားဝင်တယ်ဆိုတာနားလည်တော်သူတာမဟုတ်ပါလားမဟုတ်ဘူးလို့သိလိုက်တာပါဝင်တာလေတရားဝင်တာဒါပေမဲ့လူတွေဟာအဲ့လိုမသိကြကိုကိုကိုတရားဝင်လို့ဝင်နေမှမသိဘူးအသိဉာဏ်ကဝင်တာပဲအဲ့ဒါဓမ္မစကြာတရားတော်အရာကိုဒီအသိဉာဏ်ရှိလို့အဲ့ဒါလို့ဆုံးဖြတ်ပြီးစိတ်တွေဖြစ်လာပြီဆိုရင်အယူဆွဲတွေဟာလွတ်လွတ်သွားတာသူများတွေမဟုတ်တာလုပ်နေရင်သိတွေ့တာမဟုတ်တာလုပ်နေတာကိုတွေ့တယ်သိတယ်ဆိုတဲ့ကဘာအသုံးချတာလဲဓမ္မစကြာကိုအသုံးချအဲ့ဒီအသိဉာဏ်ကိုခေါင်းထဲမှာထည့်ပြီးတော့အလုံးလုံးနေတာအစတုန်းကတော့ကိုမသိပါဘူးသူလုံးနေတာမှန်မှန်လည်းမသိမှန်မှန်လည်းမသိသူလုံးတယ်လို့ပဲကိုကတခါစီအားပြားမြောက်ပြီးဝမ်းမြောက်ဝမ်းသာပြေတာတူကောတရားဝင်လားမဝင်လားမဝင်ဘူးတရားဝင်လာတဲ့အချိန်ခါမှာကြည့်လိုက်ကြရသည်ဟောကြီးဟဲ့တဲ့ဘုရားရှိခိုးထူတောင်းနေတယ်ဒီဘုဂ်ကိုမားနေတာပဲဆိုတာသူရမှလည်းမဟုတ်ပဲနဲ့ကုသိုလ်တော့ဖြစ်တယ်တကယ်တော့ဒီနိဗ္ဗာန်ကိုသူအာရုံမပြုနိုင်ဘူးလို့ဒီလိုသိနေတာဘာဝင်တာလဲတရားဝင်တာကိုကိုကိုတရားဝင်လို့ဝင်မှမသိတဲ့ပုံစံတွေလည်းရှိလုံငန်းရှင်မှာအလုံးရှင်မှာတတိလေးကိုရှေ့ထားပြီးတော့တရားကိုဥတည်ပြီးလောက်ရတယ်ဒါကလိကျင့်တဲ့အပိုင်းပါကိုစိတ်ထဲမှာတော်တော်လေးဒီတရားတက်ရောက်သွားတဲ့အချိန်ခါမှာမြင်တဲ့နေရာမှာထုတ်ပြချက်တွေချတရားအနေထုတ်ပြချက်ချတာကိုကဘာမှလောက်သွားတာမဟုတ်ဘူးကိုယ်ကအထူးကြီးအားဆိုင်ပြီးတော့ဖြစ်ညစ်ပြီးစဉ်းစားရတာမဟုတ်ဘူးသူ့သဘောတိုင်းသူပဲဖြတ်ခနဲ့ကြည့်ပြီးဖြတ်ခနဲ့သိသိတဲ့အခါမှာအဲ့ဒီလုံမင်းလေးအပေါ်မှာမိမိတို့မပါတော့တာရုလည်းမခေါ်တော့မခေါ်တော့မိမိတို့စိတ်ဟာလွတ်သလားမလွတ်ဘူးလားလွတ်သွားတယ်အဲ့လိုအရှင်မသိတာလေးနဲ့တွေ့ရင်မိမိတို့လွတ်သွားတယ်အဲ့ဒါဓမ္မစကြာကိုလက်တွေ့အသုံးချတာပဲအဲ့ဒီဘုအတွက်ကတော့အခုဒါလေးတွေအခုပြောခဲ့တဲ့ချက်ကလေးတွေကာမတုခအစွန်ဖယ်ရမယ်အတ္တကိလေသာအစွန်ဖယ်ရမယ်အဲ့ဒီသဘောတရားတွေကိုလေးလေးနက်နက်ထုတ်ယူပြီးသဘောပေါက်အောင်ခေါင်းထဲမှာရအောင်စဉ်းစားမြင်တိုင်းတွေ့တိုင်းမှာအတ္တလေးတွေနဲ့ထဲထည့်ပြီးတော့သုံးသပ်ဆင်ခြင်ပြီးဆုံးဖြတ်ချက်ချကြည့်အဲ့ဒါတရားလုံနေတာပဲဓမ္မစကြာကိုလက်တွေ့ကိစ္စဉာဏ်ဆိုပြီးတော့လေ့ကျင့်နေတာလေ့ကျင့်မှများလို့မြင်တိုင်းတွေ့တိုင်းမှာဆုံးဖြတ်ချက်ချပြီးတော့သိသိသွားပြီးဆိုရင်တရားကအလုံးလုံးသွားတာအဲ့ဒီအချိန်ကျတော့ကိုယ်မှာငကိုယ်တုံးကစွဲထားတဲ့အယူမားတွေလွတ်သလားမလွတ်ဘူးလားလွတ်တယ်ကိုယ့်ကိုယ်ကိုလွတ်မှအဲ့ဒီအချိန်ကျရင်သတိထားကြည့်သိပါလေဒါမှမဟုတ်မြတ်စွာဘုရားကဝန်ခံထားတဲ့ဉာဏ်ဉ္စပါဏမေဒသနံဥရပါတိဉာဏ်ဖြစ်ပြီးသူသိတဲ့နောက်ပိုင်းမှာအဂုပါမေစေတောဝိမုတ်တိလွတ်သွားပြီသူ့ရဲ့စိတ်တွေဟာဘာဆက်ကျင်မဲ့အနောက်ချက်ကမှမချုပ်ခိုင်နိုင်တော့ဘုရားမန္တိမာဇာတိဒီလိုဒုက္ခမျိုးကတော့ဒီတစ်ခါပဲနောက်တစ်ခါမလာနိုင်ကြအကြောင်းမရှိတော့ဒီဘဝနောက်ဆုံးထား၍ဒီဒုက္ခကုန်ပါပြီဆိုပြီးတော့ဘုရားနားလေအဲ့ဒါဉာဏ်ပဲဓမ္မစကြာရဲ့မိမိတို့လက်တွေ့အသုံးချပြီးတော့မိမိတို့သိမြင်နေမှုအပိုင်းပဲဒါပေမဲ့အခုဒီလိုထုံးမပြောခဲ့ဘူးဆိုရင်ဒါကိုမိမိတို့မသိပါဘူးကိုဘာဖြစ်နေလို့ဖြစ်နေမှသိသလားမသိဘူးမဟာနာမင်းကြီးဖြစ်ခဲ့ဘူးတဲ့ဘုရားလက်ထက်ကအဲဒီဥပမာလေးနဲ့ပတ်သက်ပြီးတော့တချို့ကပြောတယ်သောတာပန်တွေဟာကိုယ့်ကိုယ်ကိုဖြစ်လို့ဖြစ်မှန်းတော့မသိတာရှိတယ်။တချို့ကျလည်းသောတာပန်ဟာနိဗ္ဗာန်ကိုအာရုံပြုပြီးသားဖြစ်လို့သောတာပန်ဖြစ်ရင်ဖြစ်မှန်းသိကိုသိတယ်ဆိုတာလည်းရှိ။နှစ်ခုလုံးမှန်တယ်။ခုနတရားဝင်လို့ဝင်မှန်းမသိဘဲနဲ့ငြိမ်းအေးသွားတဲ့သဘာဝဟာလည်းပဲဒါသောတာပန်ပုဂ္ဂိုလ်ရဲ့အခြေအနေအလေးအကျင့်အားဖြင့်အားထုတ်ပြီးတော့နိဗ္ဗာန်ကိုအာရုံပြုပြီးတော့နောက်ထပ်တစ်ပတ်ဒီနိဗ္ဗာန်ရဲ့အာရုံရတာကိုခံစားတဲ့ဖလားသမဘဝင်လာပြီးနိဗ္ဗာန်ကိုအာရုံပြုနိုင်တဲ့ပုဂ္ဂိုလ်များဟာသောတာပန်အခြေအနေအဲ့ဒါကလည်းဟုတ်ပါလေ။နှစ်ခုလုံးမှန်တယ်။အဲဒီတော့ဒါဘုရားရဲ့တရားတော်တွေသက်သေသာရကတွေနဲ့အတိအကျပြောတာတကယ်ဟုတ်ဤမဟုတ်ဤဆိုတာကိုယ့်ကိုလက်တွေ့လေ့ကျင့်ကြည့်လက်တွေ့လေ့ကျင့်ကြည့်တဲ့အခါမှာဓမ္မစကြာတရားတော်ကဘလို့တောင်းဝန်ယူပြီးဖြေရှင်းသွားတယ်ဆိုတာတွေ့ပါလေ။အဲ့ဒီခါကျတော့အခုပြောခဲ့တဲ့ဒီမှာတော့ပြောဆိုလဲဟိုအောက်ခြေကြီးလိုက်ကြည့်ပြောတာမို့လို့သာဘာဖြစ်တာပဲဘာဖြစ်တာပဲဒါကတော့ဘာအားနည်းချက်ပဲဘာတွေမရှိလို့ဘာတွေမသိတာပဲဆိုတာဦးဇင်းတို့တတ်နိုင်ကြမှာအကုန်ပြောတယ်။မနေ့ကပြောခဲ့တယ်မ
ရှင်ကိုနေညတရားရတယ်ကျန်တဲ့ပုဂ္ဂိုလ်လေးဘာကြောင့်မရလဲယုံကြည်ချက်နဲ့လို့ဘုရားကသူတို့သိမယုံကြမယုံနဲ့အတွက်သူတို့နည်းနည်းလေးထွန့်စိတ်ကနည်းနည်းလေးထွန့်ထွန့်နေအတွက်တရားမရကြရှာဘူးနောက်ပိုင်းမှာတော့ရှင်ကိုနေညတတ်တည်ပြသွားတော့သူတို့မယုံလို့မရတော့ယုံသွားပြီးတော့တရားရသွားရှာတယ်ဆိုပြီးတော့အဲ့လိုပြောခဲ့ပါတယ်ဆရာကတော့ပထမပိုင်းသင်ရင်ရှိသွားပြီနော်ဒီတော့မှာပဲဆက်ကြတော့ ဒုတိယပိုင်းနေနဲ့ဆက်ပြီးတော့ခုနကတုန်းကပြောခဲ့တဲ့အတိုင်းမြင်တဲ့နေရာကလောဘတွေမဖြစ်တော့ဘူးဒေါသတွေမဖြစ်တော့ဘူးဆိုရင်ဒါတရားဝင်တာပါပဲတရားကိုလက်တွေ့အသုံးချအဲ့တော့ဒီဖြစ်စဉ်မှာမိမိတို့သိရမယ်ချက်တစ်ချက်ရှိပါတယ်အခုလိုအဋ္ဌဉာဏ်နေနဲ့မိမိတို့ဆင်ခြင်သုံးသပ်လေးလာပြီးတော့ လောဘဒေါသတွေမဖြစ်တော့ဘူးနိုင်ငင်းသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တရားရသွားငြိမ်းရမှုကိုရရှိသွားတာအဲ့ဒါနဲ့ပတ်သက်ပြီးဟိုတခါတုန်းကဖြစ်တယ်ပြဿနာဖြစ်ပြမမြင်ဘဲနဲ့နိဗ္ဗာန်မြင်သလားဖြစ်ပြမမြင်ဘဲနဲ့ဝိသကနာတွေတို့ဖြစ်ပြမရှိဘဲနဲ့နိဗ္ဗာန်ကိုမြင်တယ်သောတာပန်တရားကဖြစ်တယ်ဆိုတာ အခုဒီလိုဆင်ခြင်စဉ်းစားသောအခြင်းအတိညာဉ်ကိုတဖြည်းဖြည်းလေ့ကျင့်သောအခြင်းလောဘဒေါသမဖြစ်တော့ဘူးဆိုရင်ဖြစ်ပြနေကြဒုက္ခအနတ္တပါသေးလားမပါတော့အဲ့ဒီနည်းနဲ့ရောလောဘဒေါသငြိမ်းသလားမငြိမ်းဘူးလားငြိမ်းတယ်အလုံးစင်မှာဘုရားကဒုက္ခသစ္စာကိုသိအောင်ကြိုးစားကြသမုဒယသစ္စာကိုပယ်ကြနိရောဓသစ္စာကိုစိတ်ညှို့ရောက်အောင်အာယုံပြုမေဃသစ္စာဖြင့်အတိညာဉ်ဖြင့်ပွားများပြီးတော့ ငြိမ်းမှုကိုရအောင်ယူသစ္စာ၄ချက်ကိုပြောတယ်သစ္စာ၄ချက်ကိုပြောတော့ဓမ္မစကြာ၄သနာတော်ရဖြစ်ဖြစ်အနိစ္စဒုက္ခအနတ္တမထဲ့ပါဘူးဒါပေမဲ့နှောင်းခေနှောင်းတဲ့ပုဂ္ဂိုလ်တွေမှာဘုဒ္ဓလိုတော့ကခွဲခဲ့တဲ့ပုဂ္ဂိုလ်ကြီးရရိုးရိုးမရတော့ဒီလိုပြောလို့မရတော့ပြောလည်းပဲပြောပဲရှိတယ်မလုံနိုင်ကြတော့ဒီသဘောကိုနှလုံးမသွင်းနိုင်ကြတော့ အထိုင်ဆတမာရီရှိအောင်ကြိုးစားအထိုင်ဆအထိုင်ဆပြီးရုပ်နာတွေကိုသဘာဝတွေကိုပေါ်အောင်လိုက်ရုပ်နာသဘာဝတွေမှာဖြစ်ဖြစ်မှာတခါတည်းညီးငွေမုံပြီးတော့ဖြစ်ဖြစ်ကိုကြော်ပြီးတော့ဖြစ်ဖြစ်တွေထုတ်ရဆုံးရငြိမ်းရသိမ်းရဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုနေရပုဂ္ဂိုလ်များအတွက်တခါအဲ့လိုဆိုတော့အဲ့ဒီနိလန်ကြောင့်အပြင်လည်းပဲဒါနိဗ္ဗာန်အာယုံဆိုတာပေါ်လာတာပဲငြိမ်းင
ဒီနေ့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 ဒ
thoda mje namu bale meyau bale lulu lala ne seika thana mje soye erma gote sa lije padala ma paula pare ero te yari go nyele a lula mati je poko nyele me alo to bo ma pare poko a nyele tu mane nga mare dra mjeram chinele sabi ya bhaji eno di da bo daria lerwe lo to bo pa ye mama nyele a jau mshi bo ကြည်တော့တစ္ဆာကိုသိသွားတဲ့လမ်းစဉ်မှာတစ္ဆာသိသွားတဲ့လမ်းစဉ်မှာအခုလမ်းစဉ်အတိုင်းပဲနေရပုဂ္ဂိုလ်များအတွက်လက်တွေ့မိမိတို့ပုဂ္ဂိုလ်မိမိတို့ထိမ့်သိမ်းပြီးတော့ကျင့်ပြီးတော့သွားတာရှိတယ်အတိညာကြီးတဲ့ဉာဏ်အပြင်ပုံမြင့်တဲ့ပုဂ္ဂိုလ်များမှာဉာဏ်ပုံလင်းတဲ့ပုဂ္ဂိုလ်များမှာအခုလိုတစ္ဆာလေးချက်ကိုဆင်ခြင်ပြီးတော့လောဘဒေါသကလွတ်အောင် ဒုတိယတိစ္ဆာတနာလောဘရဲ့လက်ကလွတ်အောင်သွားတဲ့နိလန်းလည်းရှိသူဓမ္မစကြာမှာပြတဲ့နိလန်းဟာခုနိလန်းဉာဏ်ပုံမြင့်ပြစာဝကိငါဟုသည်အစဉ်တန်အပြင်ပုဂ္ဂိုလ်ရေရနံပါတ်၄အစဉ်မှာရှိတယ်လို့ပြောခဲ့ပြီးနံပါတ်၄အစဉ်ပုဂ္ဂိုလ်ရေကတော့အယိတ်ကြအကောင်းထင်ဒိဋ္ဌိဒိဋ္ဌမတ္တမနိယပြောခဲ့တဲ့အတိုင်းသက္ကုရွယ်လေးနှစ်ရက်ထပ်ထားတယ်တဏှာနဲ့လည်းမကပ်ဘူးဒိဋ္
นักกุกันนี่แหละด้วยจังบาปยะตนามาไม่เป็นไหนเปลี่ยนกว่าตัวเลยเว้ยยะตนามาเป็นไหนไอ้นี่ตัวเดียวใจแม้มีนาก็มีหนุ่มเนี่ยเลยเว้ยลักษณะเนี่ยตนาซีเนี่ยมีหาได้เส้นกูงาบายงาใส่แม้พี่โลกก้าวหน้าไปสู่พี่โลกเต็มที่นี่เนี่ยงาบายงาใส่แม้แล้วไม่ชอบไปมูตนานี่เนี่ยตายาเนี่ยเสียนี่เนี่ยเลยเว้ยไม่ชอบไปมูโซยมีนาเนี่ยเนี่ยซีเนี่ยไม่มีโลกที่จะใส่เนี่ยก็ไม่มีบ่าวยังมีที่อยู่เนี่ยเว้ยกว่าเนี่ย ไอ้ลูกวานี่เรื่อยๆตีเด็ดลุ่นหลานนี่โดนจับจะน่าสนใจที่สุดในการนี้ลูกพี่โดอันยิ่งจะกูยากถ้าเด็กๆทำมาจากการนั้นมันยังน่ากูมีอยู่เนี่ยถ้าสุดเลยไอ้ยิ่งยากเลยจ้าเนี่ยอาการเช่นว่าเด็กปกุญญาพยายามเล็กๆปกุญญาดีดูแต่ดีดูเราพยายามดูสิยาดูแล้วลูกมาลูกจะปกุญญาดูสุดเลยปกุญญาเนี่ยมีนวลเลยนั่นสิตุลูกันยันลูกนี่ พระมาดังลาปกุลเกิดที่เราอะไรเนี่ยปัจจัยที่เราพระมาดังลาปกุลมีอะไรลงมาหาไม่มีรู้เลยเว้ยโจซาไล่ลุ่ยเช่นพระมาดังหัวยาวลามาเว้ยทุเรียดังลาปิซาบุบิงาวุยเอ็นเซนไม่มีรู้โจซาเอ็นยาวมันละไม่ยาวละยาวแต่มาพี่เอาบีบีตุรุดีดีเช่นเนี่ยดีเช่นเลยดีสิเลยดีเช่นเนี่ยดีเช่นเลยดีเจ้าของกูว่าโจซาเอ็นตุรุเส้นหัวยาวตาเว้ยไอ้ก็พระมาไม่มีรู้มาอ้างเงี้ยเสียไม่ชิว อ่าบารมีเจ้าบารีดารีเลวแค่เดียบลูโรกูดีบีโรดีบีลบไล่จานเนี่ยจะไปไหนกูเห็นลบอาบอมูดีกูเห็นเสวยสามุบอมูดีบีโรเอ็นลูยาวตัวมาเลยกูที่มาลาเรบกูเลยอันนี้จีรังเอรามใช่มาวูลูกามาบารุกูเวรกูเบรดสุจาบาลูเอริบารุกูดันดีเซียนยูนันจ้าท่านดารีเลลาบีโรเลลาลูจวนยูนาลูเวนเพียเอริบวยยามลามยาวละยาเอริได้ไหมกูที่อารมามาเลยเว้ย เดี๋ยวแกเรียนเรื่องนี้ในเดือนที่ดีดอโจซาบีไล่ลุไล่ยาวตัวเราไปแกรีดอทำไมเสียใจเดียวกูน่าเลยเนี่ยปกุริฮะดิสาดีดีดอดิสาชีดว่าเนี่ยปกุริอายุสวยเลยลูกดีดอเงี้ยยังดีจังตัวเนี่ยปกุริชีชีดมีอายุเรียลุลุตัวเนี่ยลุลัตัวเนี่ยแต่อยู่ในแต่สุดโต๊ะจะสาวกันโอ้ชีชีเรียกูสวยละแกเรียอายุสามมาเรียบามาไม่ชีด ลูเรมาเจ้าข้ายาวนี่เลยสิอายุมาเรียยาวสวยวิเจ้าข้ายาวนี่จ้ะอายุมาสวยเรียบุชีโรยเจ้าข้ายาวเสียเจ้ามุชีโรบ่เฮ้ยดิโรอันนั้นลูกใส่เดือนลุลามุดีโคดงว่าจะขาดเชี่ยเนี่ยเลยใส่เดือนเลยมาโมกุอุบาทะเนคันนาเจ้าพี่โอเคเจ้าข้าเดชะอุบาทะเนคันนาเจ้าข้ายาวนี่เลยไปอุบาทะเนคันนาเยอะตัวเดียวเลยกูแต่นับสองเป็นอันนี้เนี่ยมีอาบุบินาเลยอ๋อ ทารินเนี่ยพี่โอเคอุบาทะเนี่ยขนาดไหนเสกามีมีดูเสกดีเนี่ยที่อันนี้เสกโอมีมีดีใจปอดมีดีใจปอดอ่ะเสกอ่ะเสกมาลาเทน่ะแต่พี่แม่เสกโอตีใจเลยปอดดูว่าสวยเท่าไรสวยเท่าไรเดี๋ยวดีใจเสกเดี๋ยวอายุโมยูบีโอตีบาร์เอสุบีอามันเด็กเอ๋ก็เสกอ่ะเอาไว้มา เสียมาลาเทนเนี่ยมีที่อันนี้เดชเชนเทนอ๋อเด็กก็ดีเลยอะไรเนี่ยเด็กก็ดีจ้าวปีนี้อะไรก็จะกูมีมีดูกันมาปีไหนเนี่ยมาดูเลยอายุมากกว่าเวลาเราเมียนาเลี้ยงงานเมียนเลยไอ้ที่งานเนี่ยประเดี๋ยวชีรุงอ่ะที่เราเมียนเวลีเดียกองเนี่ยลูกมาทักเกเรตีนยาชีเกย์ดีเมียมัวชีรุงกองหน้าเว้ยสบิดอ่ะสวยงามเว้ยนะงานเมียนเลย มีเรื่องเล็กๆนะกูมีเรื่องเล็กๆมีเจ้าตัวเดียวมาดีกูถ้าเลี้ยวตัวงาสุดเลยอายุมาเนี่ยงาดูมีนาเวสุบีชอบกันเลยชอบกันเลยพี่โอชีรุงอ่ะมาตาท่าเนี่ยปงยังพอเลยอ่ะถ้าก็เราเก่าหน้าเวชีรุงเก่าหน้าเวชีรุงเก่าเนี่ยรู้สึกอ่ะสวยเนี่ยปงพอเลยปงพอเลยเราสิเขียนมาไอ้ที่มีเวลีฮะสวยที่เจียงเงี้ยไอ้เราสิเขียนมาสวยที่เจียงเงี้ยเรามีเวลีฮะเป็นยาวๆยาวดีละมาเปล่าเนาะไอ้ถ้าอุบาทะเนี่ยขนาด อุบาทะเนี่ยขนาดดีไม่มีรู้สิ่งใดลาเทนเนี่ยอายุโง่มันสุดท้ายเลยมันสุดท้ายเลยพี่รู้สิ่งใดฮะน้องโบราณโบราณไอ้ที่อายุสิยาวอุบมาเป็นไม่มีรู้สิ่งใดมาตาท่าเลยเส้นปงจันทร์สักคู่ไอ้ท่านรู้ยันดุยรันปอดลามาปงละปอดเลยยันดุยรู้ปอดอะไรสิ่งใดเป็นยาวตัวอะไรไอ้ที่เส้นสียาวตัวอะไรเส้นอะไรเวจิมันนี่เลย ไอ้ที่เนี่ยเส้นกูเส้นเข้ามาสวยเลยปงพอได้เลยเส้นเข้ามาสวยพี่ปงพอได้พี่โอ้ยันดูยันดีอะเส้นที่เป็นยาวตัวเลยไอ้ที่เส้นสียาว
ra ubara ne kanga lo ko. Sai dia a ri a sin si yau da. A ri pogo tatwa a shi kin ma shi do me. Shi chin shi ma shi chin ni mi mi lo sai dia yau da la ma yau da. Yau. Sai ha a man de ke ko si ma be ko ni pi lo di niya ma ni di niya ma de phit pi di niya ma de pye a pya shin ya. A khu do sai dia ha a sin si yau da la ma yau da u da. A chain dein kha ga yau. Pho thau dai pho thau dai yau.အဲ့ဒါဥပါဒနဲ့ခန္ဓာလို့ခေါ်တယ်ဒီတော့မိမိတို့စိတ်ကိုမိမိတို့ရှိတဲ့နေရာအတိုင်းခါဘယ်ကောမှမရောက်စေနဲ့မရောက်ဘူးဆိုလို့ရှိရင်ဥပါဒနဲ့ခန္ဓာပြောက်မလားမပြောက်ဘူးလားပြောက်တယ်ဒါလေးကသေးချာလေ့ကျင့်ကြည့်မိမိတို့မှာနေတဲ့အရာတော့လကောင်းမနေတဲ့အရာတော့လကောင်းစိတ်ထဲကနေပေါ်တတ်ပေါ်တဲ့အခါမှာစိတ်ကြီးပဲရောက်တာလေအဲ့ဒီအချင်းတွေအတန်တွေအနှံ့တွေအရာတာတွေကြီးရောက်တာကိုယ်စ
ကိုယ်ကအစင်းတန်နေစီရောက်သွားတယ်အစင်းတန်နေရာရှိသေးလားရှိတော့မရှိတော့ဘူးမရှိတော့ပဲမဲ့ရောက်သလားမရောက်ဘူးလားရောက်တယ်အဲ့ဒါဥပါဒနာခန္ဓာအဲ့ဒါလို့စိတ်တွေကိုမရောက်စေနဲ့စိတ်တွေကိုလွတ်မပေးလိုက်နဲ့အစင်းတန်နေစီသွားမဲ့စိတ်ကိုဒီမှာပဲရှိပြီဒီမှာပဲဖြစ်ပြီဒီမှာပဲပြတ်တယ်လို့သိလိုက်ရင်စိတ်တွေကအဲ့ဒီကိုရောက်ပါတော့မလားမရောက်တော့ဘူးဟိုဟာတွေကအလကားနော်စိတ် စိတ်တရားနေပြီးတော့ဒီစိတ်တွေဟိုရောက်သွားလို့ဒါစိတ်တရားအစင်းအံတန်တွေဒီပြန်ပြန်ပြေးသွားလို့ရှိသေးလားဆိုတော့မရှိတော့မရှိတော့ပဲအစင်းအံတန်တွေဒီကိုစိတ်ကပြန်ပြန်ပြေးသွားတယ်စိတ်တရားအဲ့ဒီလိုပြေးသွားတာကိုဥပါဒနာခန္ဓာလို့ခေါ်တယ်တကယ်တော့မရှိတော့ပါဘူးမိမိတို့သိထားတဲ့အသိဟာအဲ့ဒီစိတ်တွေရောက်သွားတဲ့ဟာအမီနာမတွေနဲ့တိုက်ရင်အဲ့ဒီအစင်းအံတန်တွေဟာပြညတ်တယ်လို့ခေါ်တယ်အပျော
ဒီနေရာမှာရှိဖြစ်ပြီးပြတဲ့အနေနဲ့မိမိတို့စိတ်ကိုပြန်ဆွဲတယ်ဆွဲတော့စိတ်တွေအဲ့ဒီလိုပြေးသွားတယ်စိတ်တွေကိုဒီမှာမနေဘူးမိမိတို့ရင်ထဲမှာရှိဖြစ်ပြီးပြတဲ့အနေနဲ့မနေဘူးမနေဘဲနဲ့စိတ်တွေအဲ့ဒီလိုရောက်ရောက်သွားတော့မဆုံးနိုင်တော့အဲ့တော့ကိုဒီနေရာမှာရှိဒီနေရာမှာပြည့်ဒီနေရာမှာပေါ်ဒီနေရာမှာပြောက်တာသိရင်ဥပါရဏေခန္ဓာဆိုတဲ့အာယုန်နေစီစိတ်တွေသွားတာမရှ
ဒီတော့ဘောပေါက်ပြီးတော့ဥပါဒณะခန္ဓာပြောက်မလားမပြောက်လားပြောက်လိမ့်မယ်အဲ့ဒီအချိန်ဥပါဒณะခန္ဓာပြောက်တာနဲ့တပြိုင်နက်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာလွတ်လာသွားပြီဘာချုပ်တော့မှမရှိတော့ဒါဝင်လို့စိတ်တွေဒီမသွားပါနဲ့တခါလဲပြောခဲ့ဘူးလေစိတ်နေစိတ်ထားဆိုတာစိတ်ကဗမာနေလဲသူရှိတဲ့နေရာသူနေပါစေဗမာထားမလဲသူရှိတဲ့နေရာသူထားအာယုန်နေစီသွားမလားမသွားနဲ့အာယုန်နေရာသူကသူလာခြ
အဲ့ဒါလေးတွေသတိထားပြီးတော့လေ့လာကြည့်ပါတခုခုဒီစိတ်ရောက်နေပြီဆိုလို့ရှိရင်စကားနဲ့ပြောပါတယ်ငါတို့ကငါစိတ်တွေဘယ်လိုရောက်နေလဲပြောသလားမပြောဘူးလားအဲ့အဲ့ဒါဥပါဒနဲ့ခံထားပဲစိတ်တွေကရောက်နေတယ်ဆိုတာစိတ်ကကိုယ်စီမှာကိုယ်မနေဘဲနဲ့စိတ်ကဟရိယဝတ္ထုဆိုတဲ့နှလုံးခုန်နဲ့နှလုံးသွေးမိပြီးတော့စိတ်တွေပေါ်တယ်အဲ့ဒီပေါ်တဲ့နောက်စိတ်တွေလွတ်ပေးထားလိုက်လွတ်ပေးထ
ဝန်နဲ့မှုတွေကြုံလိုက်တဲ့စိတ်တွေဟာမျိုးမျိုးထပ်ပြီးတော့ဖြစ်လာတယ်။ဘယ်သူကနေဖြစ်တယ်လဲဆိုတော့ဥပါဒနာခန္ဓာ။အဲ့ဒါလိုမှမဟုတ်ဘဲနဲ့စိတ်လေးတွေသူ့နေရာနဲ့သူနှလုံးခုန်ချက်တိုင်းစိတ်တွေဟာမြင်သိစိတ်ပေါ်ပြီးရင်ပြောင်းမြင်သိစိတ်ပေါ်ပြီးရင်ပြောင်းမရှိတော့တာကိုပဲတွေးတယ်ဆိုရင်အစွဲထွက်တာကိုရှိပါတော့မလား။စိတ်တွေရောအဲ့ဒီအာယုန်တွေကြီးရောက်ပါတော့မလ
ဒီတရားဓမ္မတွေကိုတည်တည်ရမှာလဲတမျိုးဆွဲတယ်ဆွဲပြီးတော့ကိုယ်ဘာသာကိုဒုက္ခရောက်နေကြ အဲ့တော့ဒိဋ္ဌိရဲ့အတူရှိတဲ့နေရာတိုင်းသူပေါ်ပြောက်ဖြစ်ပြနေတဲ့သွားရင်အဲ့ဒီဥပါဒနာခန္ဓာလည်းပဲဒုက္ခသစ္စာကြီးလည်းပဲဒါဒုက္ခရောက်နေတဲ့အခြေအနေကြီးပြီးတော့ဒီဥပါဒနာခန္ဓာပျောက်သွားလေခန္ဓာအစ်လို့ခေါ်တဲ့ဥပါဒံရဲ့အာယုံဖြစ်တော့အခုယုံနာဓမ္မဖြစ်ပြတရားတော့ရှိသလားမရှိဘူးလားရှိတာအဲ့ဒီယုံနာဓမ္မဖြစ်ပြတွေကိုဖြစ်ပြမှန်သိခဲ့ရင်လည်းပဲဥပါဒနာခန
တိတ်တရားဘယ်မှာမရောက်ဖဲနဲ့ပေါ်ပြီးတော့ပြောက်တယ်ပေါ်ပြောက်တာလေးကိုဖြစ်ပြနေတာဒုက္ခအနတ္တလိုက်နိုင်ရဲ့ဥပါဒနာခန္ဓာလည်းမရှိတော့ဥပါဒနာခန္ဓာတွေ့အောင်လုပ်တယ်လို့ခေါ်ပါတယ်အဲ့လိုဥပါဒနာခန္ဓာပြောက်သွားရင်မိမိတို့လွတ်လပ်သွားတာပဲဥပါဒနာခန္ဓာဆိုတဲ့ဒုက္ခသစ္စာချုပ်ငြိမ်းသွားတယ်အဲ့လိုချုပ်ငြိမ်းသွားတော့ကြောင့်အဲ့ဒါကိုအဲ့ဒီလိုဥပါဒနာခန္
ဒီအာယုံဖြင့်ယူထားသောခန္ဓာမရှိတော့ဘူးတကယ်ပြည့်ပြည့်ရုံဏ္ဍမတော့ရှိသလားမရှိဘူးလားရှိနေတယ်ဥပါဒံဖြင့်ပုံဖော်ထားတဲ့ဥပါဒံဖြင့်ယူထားတဲ့ခန္ဓာတော့မရှိတော့အဲ့ဒီမီးနဲ့ဖြည့်ရှင်းမှရပါတယ်ဒါဒီတော့ဒါလည်းပဲသဝေသဝါတော့ဖြည့်ရှင်ဖြစ်နေပါလေဦးမယ်မိမိတို့အခုလမ်းစဉ်တွေဟာအများကြီးဖြစ်လာလမ်းစဉ်တွေအများကြီးမှာဓမ္မသက်္ကြာနီးယ ကာမတုက္ခသွားတာပြီးမထအောင်ကြော်ပြီးတော့မျက်စိမှာပြိပရာသာတိုင်းသွားတိုင်းမှာလေ့ကျင့်ရင်လည်းပဲနောက်ဆုံးသောတာပန်တရားကအနာဂံယဟန္တာဖြစ်မယ်အဲ့ဒါလိုမှမဟုတ်ဘဲနဲ့ဖြစ်ပြနေတဲ့ဒုက္ခအနတ္တနဲ့တမာတိကိုထူထောင်ယုံနဲ့တဲ့သဘာဝပေါက်ပြက်ပြည့်စည်တဲ့သဘာဝတိမှုသဘာဝတွေပေါ်ထုတ်ပေါ်ထုတ်ပြီးတော့ထိုပေါက်ပြက်ပြည့်စည်မှုတို့တိမှုတို့ရဲ့ဖြစ်ပြဖြစ်ပြမှာမှအချိ
아쿠 시드나 우바르네 카나네 빠떼 비로 미미로 세이게 야오야오 도아진 세이가 고지마 고무니베네 아용네지고 비비 도아진비 다 우바르네 카나 에들로 아용네지 비 도아레 세이고 비에마 도아나요 드디리네 트레인 비로 아디냐아빈 오다마시데 더바와 아네이사 더보베 도카 더보베로 신진라이에 쿠나벼레 우바르네 카나이에 마야오도바 ဥပါဒဏ်တရားတွေချုပ်ငြိမ်းသွားရင်အဲ့ဒီပုဂ္ဂိုလ်ဒီတာဥပါဒိတေတာနိဗ္ဗာန်လက်ရှိဘဝလက်ရှိခန္ဓာနဲ့တည်းမဲ့ငြိမ်းအမှုရတယ်နိဗ္ဗာန်ကိုအာရုံပြုနိုင်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်အဲ့ဒီပုဂ္ဂိုလ်များကိုလည်းပဲသောတာပန်သဂ္ဂရကနာကယဟန္တာအဆင့်ကြီးတတ်မှတ်ပါတယ်ကြရီတော့ယဟန္တာအဆင့်ကြီးတတ်မှတ်နိုင်အောင်ဘာရည်များတွန်းလှန်ရတယ်ခုနတော့ကသောတာပန်ပ
대기 소리 유만에 소리하래 아담 시로 유만에 소리하래 아담 시부 소리 들고 들어 대사디 아따리 렌야리 소람 시부 너가 이마 뚜드바와 다니 피니라 너 바마 마따나이 무 소리 들어 나래 바마 마따나이 무 소리 나래 뱀에 창가래 너 들어 태네리 이시요자리 시니리래 카이니리래 너 들어 태네리래 다리야로 니뜻이야베 너 라라베로래 키니리래 네이사예 두카예 아따예 뼈도 네이사예 두카예 두바예 뼈도라 뭐 뼈도요 두바 소래 저래 라래 소래 안니인 시디래 저라 라라리 시비로 찬다래 소래 안니인 시디래 다리리 미에니래 소래 안니인 시디래 네이사 너가 안나다 아두바 레제마 안나다 대체도 두루 뼈뼈다라치 암마네 지우타래 아유마보 아마마시라이네 지우타래 아따로 두루 펴플라이네 도도 훈아벼래 체디 쨈리래 이러 시드세 노라이네 다그라간 보고냐 다그라간 보고냐자로 마미에무소래 아네이사 아체 보비로 두아 뼈뼈다다디 아네이사 아체고 두루 보비로 나래 보 나래래 저저 아네이사 아체고 빼래 내가 자고 배우면 두마 바지한 데래 독하네 두카네 두바드래 내대대야베 찬나라베 소대 안민시디래 너 나간보고 시세도 나간보고 자로 아두바 미엔도하루 아두바 미엔도하래 나간보고마 까마라가 마시로 아세인다 야가리마 쥐다 내대담에바래 소대 나야래 띠네래 가무네다 마시로 배세네 나간보고 나간ပုဂ္ဂိုလ်အစဉ်ရောက်သွားရင်ချစ်ချင်းဆိုတဲ့သဘောတရားတွေမရှိတော့ကြိုက်တဲ့သားရတဲ့နှစ်သက်တဲ့ကျင့်တတ်တဲ့မရှိတော့အဲ့လိုချစ်ချင်းဆိုတဲ့သဘောတရားမရှိတော့သူနဲ့ဆန့်ကျင်ပဲမုံချင်းဒေါသလည်းပဲမရှိတော့သူတို့နှစ်ခုကဆန့်ကျင်ပဲချစ်ချင်းနဲ့မုံချင်းဆိုတာဆန့်ကျင်ပဲဆန့်ကျင်ပဲနှစ်ခုတစ်ခုပြောင်းရင်တစ်ခုပြောင်းကြလားမပြောင်းဘူးလားပြောင်းတယ်အဲ့ဒါကြောင့်နာဂံပုဂ
Anadaga, Nodavana, Pavida, do do Bediamlu, Anita, Shaka, the Raganga, John Wagger, do Jodiamlu, Aduva, Zure, Madine, Rayo, Madine, Mandruti, Duva, Zure, Dine, Little Tiny, Shako, Nagan Bogu, Yaja, of Sholoa, Dwana, eh? Nagan Bogu, Jola, Dwara, Duroye, Kanago, Durode, Bade, Jishi, those of the Nimia, the Mida, Alo Boma, I am Nitted, Kanal and Shido. I need the mood and arm, machine, where I go, soon no laya no leve, toda, machido. Chicken mammachi, monies, lava romla, malaro, I don't do a chicken monies, lute, toto druma, Asian leaders, ro, mana, sore, ada, mana, ada, machine. Doka, check with druma, me and him. Bawaha, doka, where, sir, I do data, the bomb of bombing. Managero, Bawa, Manamadi, Bebawa, Yaya, Doka, Yamira, Giver, Chet Ali, Chen, Nidid. Nagabogu, Mia, alone, same here, Mari. Neva go Koneya, Dina, Yai, Ion, Duna. And allow Ejane, Ion, Shida, Roma, Duro, Bawa, go to do a Saint, and Mien, Lu, Lekan, Biro, Mana Pidi. Mana Pidi, Eddie Bawa, Lego, Duro, Dueda, Jadi, Babawale, and Naga Bawa. Lubawa, Dueda, Lemogu. Demabawa, Pogo, that warrior, Bawa, go to it at a lemo. Sudo, yea, yea, need it, Nagan Bawa. Nagan Ragamaraga, Machido, Yenlam Yenga. Toda Machido, Islam Yuga, yea, need it. Sudova, Bahama, Zabo, Ubo, Nebu, Babu, Mamachido. She leve, Laya Nizamu Machibu, Machi leve, Machina Mumakibu. Tiro Nagan Boguria, the Asian man. Asian be met every Asian Bawali, Drupatile, Nizanija. Eddie Asian and Boali go net any guy. Toga or Asian are so big of mana, she did it. Babylon, Bibawaha, Pity Piede Piede, Bawa Manamadi, Doka, Hello, Piwa, Lemakan, I did it. Suro Boali or Duro, Saint Amin and Boali, only did it, attain I see. Toka, Chebu, Mabena, Yahana Bogo Jaroma, Arago Pere, Yahana Bogo Jaroma. Bawa manamia doka, Tiro doka, alo was solo by Mana lemachido, Loba lemachi, Dora lemachi, Bagili lama machido. Erenobilita, Bama machido de Edwe Logama, Bagamu, Dutrai manamia, Bahu, Mamabilogo. Abioabi and Niabi, Aki, Eduari, Lari, Bearbones and Nebeti, Edwe for Abi, Badutrai Muma machido. Magamu, Dutrai manamia, go pay like. Dokalo miene diye duwe. Bawa manamadi dokalo miene duwe chao. Eri doka yine padalo apwe mamakano. Erlo apwe mamakano ra diwe leye magamule go mabilo gara. Vimiro ga go bawa go nete do di bawa kaunga ye duwe. Magamule gara malo ga. Lengyo ya jen lengyo ya. Lengyo ko ya. No? Naja. Lengya. Yenye tau ya. Lengju ya de. Erlo de doa ya. Pomaga, Dokalo, Mine, Dreja. Yana Bogo Nadi, Bawazra, Dokalo, Tija, Mine, Dreja. Eddie Dokane, Patelo, Duro, Dambota de la, Bawago, Dambota de la, Pataro. Bawago, Dambotaro, Eddie Bawane, Patelo, Lema, Kama, Chana, Metro, Duro, Lobaroma. Mateyadame, Lobaroma. Magalmune, Bawago, Ditabaroma. Mati Salto, Era Yanadi, Chile, Pago Mille, Dokago, Mine. Kerido mimilu sanjian daikai joloa me chen liye. Marine joloa nai mele. Aku. Noda man pungu pipu dresu ye. Jijima seja diharo nere joloa lu ya le. Tegraga naga yehana pipu dresa lo. Jima seja ye nao bai ma. Anada lakana do tura kushi di le. Anada lakana go ten milo. Shise apiyan do yuwa le chen le. Toka Yami Vare, Chile, Tama, Vido, Chia, Ome, Eridoma, Yahana, Saint Yale. Gerido Yana, Saint Sura, Wee Vare, Sodaman, Pitade, Yahana, Tumadu, the Vivi, Tama, Ve. Li Musa Lai, Li Si, Bobo, Vido, Dila, Ezure, the Bawa, Alio, Zoa. The Great Epidemi, Naha, Tuadu, Lulia, Sepido, Tetwana, Chile, the Yaramaga, Tuadu, Mizin, or Sanga, Dware, Kesa. Tari Dini, the young Mimido, Yi Yagado, Babule, Totavan people. Totavan people do another year the chef by in Beta Bibabi, otherwise, like shooting the Lola, Mulua, no way got in as you do that. Coco, Aduba, Velu, Shuye, Dinya Mabai, Mole, Coco, Mole, Maluchim,
ตัวตัวเนี่ยเนี่ยไม่รู้จะนับมโหบุตมะท่านี้อาเป็นมโหนะโทษะตมะท่านี้อาเป็นมโหมีดอกโกโกโกอาทายะยิปันนี่แหละยายไม่รู้จะมาบุสุบีဖြစ်တယ်အမှန်တကယ်ထွက်ပေါက်ရသလားဆိုတော့မရဘူးဒုက္ခအနေနဲ့ကိုကိုကိုတတ်မှတ်တယ်အိုးအိုလာလိုက်တာသွားလို့မကောင်းပါဘူးကြည့်လို့လည်းမကောင်းပါဘူးစားလို့လည်းမကောင်းပါဘူးဒုက္ခအနေနဲ့တတ်မှတ်တမထမုံမဲ့ခေါ်အတိညာမပါပါဘူး အဒီညာမပါရင်အဲ့ဒီဒုက္ခလက်တွင်ကလွတ်တလို့လို့နဲ့မလို့အခုအိုလို့လားဒုက္ခရောက်လို့တာမလို့ချင်တာပြန်ပြီးပြိုသွားအောင်မယ်ဆိုရင်ပြန်လို့ချင်သေးတာပေါ့ဆိုတာပြန်လာပါတယ်ဉာဏ်နာပုဂ္ဂိုလ်များမှာတော့ဒုက္ခချက်ကိုမြင်တဲ့အတွက်အိုးအိုးပြိုးပြိုးသူတို့အတွက်ကဘာမှလို့ချင်မှုမရှိတော့မကောင်းမှုတစ်ခုလိုက်တယ်လည်းမလုပ်တော့မိမိတို့ကတော့အိုနေတာလေးကိုတက်တောင်းတက်တာလို့တက်တာညာဆေးဝါးတက်တာလေးန
ြန်ကျင့်တတ်နှစ်သက်တတ်ကြအဲအဲ့တော့ဒါဒုက္ခမှာလည်းပဲဒုက္ခချက်ကိုယဟနာပုဂ္ဂိုလ်ဆင့်ကြမှာအပြည့်အဝမြင်နိုင်မှာဖြစ်တဲ့အတွက်ဒုက္ခချက်ကိုလည်းပဲဒုက္ခလေးရှိနေတယ်ဆိုတာသဘောပေါက်ပြီးတော့နော်သံဝေကဉာဏ်ဖြင့်သိရတဲ့ဒုက္ခသမထဒုက္ခမိမိတို့အတွက်ဒါတကယ်ပြောရင်စိတ်မလိုသေးဘူးလို့ပဲပြော။သံဝေကရပြီးတော့တရားအလုံးလုံနိုင်ရုံတော့ပဲဒုက္ခကိုသိရင်ရ။နောက်တစ်ချက်အနိစ္စသဘောတရားဒါတွေဟာလည်းပဲတရားလုံနိုင်ရုံတော့ပဲမိမိတို့သိပါလေ။သောတာပန်ဖြစ်ဖို့အတွက်ကတော့ပထမဦးစွာဘာကိုပယ်မလဲ။အနတ္တာဆိုတဲ့အတ္တကိုပယ်ရတယ်။အတ္တအယူမားဖြင့်စွဲထားတဲ့အတ္တပြောက်ပြီဆိုရင်အဲ့ဒီအတ္တပြောက်တာနဲ့တပြိုင်တည်းမိမိတို့ဘဝမှာစားစားသွားသွားနေနေအစွဲတွေတိတ်မကြီးတော့ခေါင်းမမာတော့မဟုတ်ရင်ခေါင်းမာပြောလိုက်ရင်လက်မခံဘူးဂလန်ကံလောက်ထင်ကြဘာနဲ့ခံတာလဲအတ္တခိုင်မာနေတယ်လို့ခံတာအဲ့ဒါလို့အတ္တပယ်လိုက်တာနဲ့တပြိုင်တည်းအိုးလောကမှာအနတ္တပဲသူ့သဘောသူ့ဆောင်ပြီးဖြစ်တာပဲအတ္တလိစ္ဆာဇီဝဆိုတာရှိတာလည်းမဟုတ်ပါဘူးနေတာတော့နေတာခိုင်ဒီလိုပဲနေနေရရတာလို့သဘောပေါက်ပြီးတော့အဲ့ဒါဆိုရင်ဒုက္ခတိုင်းမှုတွေလည်းတော်တော်တက်တာသွားမယ်အယူဆွဲတွေလည်းပါမလားမပါဘူးလားပါသွားခေါင်းမမာတော့ဘူးလို့ခေါ့လက်ခံလာနိုင်တဲ့အခြေအနေရရပေါ်မှာတင့်တင့်မြတ်တာဆိုတာလက်ခံလာနိုင်အစွန်းမထွက်တော့အဲ့ဒါလို့တင့်တင့်မြတ်တာဆိုတာလက်ခံလာနိုင်ခဲ့ရဲ့ဘယ်ပေါ်ရောက်သွားလဲမြေကြီးမှာပရိပဒါဆိုတဲ့လမ်းစဉ်ပေါ်ရောက်ပါတယ်အဲအဲ့လိုရောက်ခြင်းဖြင့်မိမိတို့ဟာလောဘတွေလည်းငြိပြီးဒေါသတွေလောဘအစွန်းဒေါသအစွန်းကာမတုခအစွန်းအတ္တကိလမထအစွန်းကလွတ်ပြီးတော့ညတစွာနေနိုင်လေ။ကဲဒီတော့ပြောခဲ့တာဒီလည်းပဲပြန်ပြီးတော့သုတိပြီးတော့လေ့လာကြည့်ပါ။ပြန်ပြီးသုတိပြီးကြည့်တဲ့အခါမှာအသိဉာဏ်ကဝင်လာပါလေ။ကိုကိုကိုဘယ်အစွန်းပေါ်တင်နေပြီလဲဆိုတာပြောထားခဲ့တဲ့အချက်လက်တွေမှတ်မိအောင်မယ်ဆိုရင်လေ့ကျင့်တဲ့အခါမှာအဲ့ဒါတွေကလည်းဝင်ရောက်လာပါလေ။ဝင်ရောက်လာတဲ့အခါကျတော့ဟောဒါပဲသုံးဖို့တင်တာပဲလို့သိရင်အဲ့ဒီအစွန်းကနေလွတ်မလားမလွတ်ဘူးလားလွတ်သိရင်လွတ်မသိလို့ရှိရင်လွတ်ပါမလားမလွတ်မသိရင်မလွတ်သေးဘူးသိတာနဲ့တူတိုင်းနဲ့အဲ့ဒါအသိဝင်လာတာနဲ့တူတိုင်းနဲ့အဲ့ဒီအစွန်းကဟွာကျသွားတယ်ကိုပင်မန်းနေလို့ရှိရင်လည်းပဲဒီအယူမားနဲ့ပင်မန်းနေတယ်တာသိရင်အဲ့ဒီအယူမားချက်ချင်းရပ်သွားလားမရပ်သွားဘူးလားရပ်သွားတယ်အဲလက်တွေ့လုပ်ငန်းစဉ်မှာအဲ့ဒီတိုင်းပါတယ်ကဲဒီတော့လက်တွေ့လုပ်ငန်းစဉ်ပြောတဲ့အခါမှာကိုယ်တိုင်ကျင့်ရမယ့်ကိစ္စကိစ္စညာဟာကိုယ်တိုင်ကျင့်ရမယ့်ကိစ္စညာဆိုတော့ဒီကတော့တတ်နိုင်ကြများပန့်ပိုးပြီးတော့ပုံပေါ်ပေးနေတာပဲเนาะအဲ့ဒါလေးကိုယ့်ဟာသူလက်တွေ့လေ့ကျင့်ပြီးတော့မှသာလေဒါကြည်ကြည်နတ်နတ်နဲ့သိမှာပါအဲ့တော့ကြည်ကြည်နတ်နတ်နဲ့သိတဲ့အဆင့်ကိုနောက်ဆုံးမှာဓမ္မစကြာအဆုံးမှာပြထားတယ်အထခောအာယတမကွန်းတင်ညောဒိဋ္ဌဓမ္မပတ္တဓမ္မဝိရိယဓမ္မပရိယောဂန္လဓမ္မဒိဏဝိသိကိတ်သောဝိကတကထံကထောဝေတာရိဇပတ်တော်အပရပစ္စယောတတ္ထုသာဒနေတဲ့ပါဠိတော်ပြထားတယ်။အဲ့တော့အဲ့ဒီအရေးချင်းနေဟာကြည်ကြည်နတ်နတ်နားလည်သွားတယ်။အာယတမကွန်းတင်ညောအရှင်ကွန်းတင်ညမထေဟာဒိဋ္ဌဓမ္မကိုယ်တိုင်မြင်တယ်။ဒီတရားတွေကိုဘယ်လိုမြင်တာလဲကိုယ်တိုင်မြင်တယ်ကိုယ်တိညာနဲ့ကိုမြင်တာဒိဋ္ဌဓမ္မကိုယ်တိုင်မြင်တဲ့အခါဘယ်လိုပုံစံများလဲဆိုတော့ပတ္တဓမ္မတဲ့တရားတွေရောက်သွားရသွားတဲ့အနေနဲ့တရားတွေကသူ့စီကိုအတိအကျရောက်သွားရသွားတဲ့အနေနဲ့မြင်တာပတ္တဓမ္မပတ္တဓမ္မဒ
ဒိဋ္ဌဓမ္မပတ္တဓမ္မဝိရိယဓမ္မဝိရိယဓမ္မဝိရိယဓမ္မဒုရုထွင်းထွင်းသိတာငါတို့ကတော့ဒိဋ္ဌဓမ္မဆိုတာမြင်ပြီးတော့သိတယ်မြင်ပြီးသိတဲ့နေရာမှာပတ္တဓမ္မကိုယ်တိုင်ရရှိရောက်ရှိတဲ့အနေနဲ့သိတာအနည်းကပေါ့ငါတို့ကတော့ခတ်ဝေဝေခက်လန်းလန်းအနေနဲ့သိနေတယ်ဆိုတဲ့သဘောအခုတော့ကတ်သွားတယ်ရှင်ထဲမှာသိတယ်မှာတခါတည်းကတ်ပြီးတော့သိ ဒိဋ္ဌဓမ္မပတ္တဓမ္မဝိရိယဓမ္မဝိရိယဓမ္မဆိုတော့စုစုချာချာကိုသိတယ်ပေါ်တွင်ပြီးသိတယ်ဆိုတော့တမန်ကဆံကပေါ်ရမဟုတ်ဘူးစုစုနဲ့နဲ့သိတယ်ပရိယောဂန္လဓမ္မပြည့်ပြည့်စုံစုံသိတာထဝန်းကျင်လို့ခေါ်တယ်ပရိယောဂန္လဓမ္မဒိဋ္ဌဓမ္မပတ္တဓမ္မဝိရိယဓမ္မပရိယောဂန္လဓမ္မစိတ်နာဝီသိကိစ္စသံတရားမရှိတော့ တဏှာမရှိတော့ရှင်းနေပြီလင်းနေဝေသာရိသပတ္တောအဲ့ဒါလို့ရှင်းနေတဲ့အတွက်တဏှာမရှိတဲ့အတွက်ရဲရင်ရဲရဲဝုံဝုံဖြစ်ဝိကတကထံကထောသွားမေးကြည့်အဲ့ဒီပုဂ္ဂိုလ်အဲ့ဒီတရားနဲ့ပတ်သက်ပြီးတော့ဤအေဟိုရင်းဒီရင်မဟုတ်တော့ဝိကတကထံကထော ကထံကတော်ဆိုတာပြောတဲ့စကားမှာဟိုကပြက်ပြက်သားသားပြောနိုင်တယ်။တေချာမသိတဲ့ပုဂ္ဂိုလ်သွားမင်းဤအဟောလိုလိုဒီလိုလိုပါဒီလိုလာလိုက်ပြက်ပြက်သားသားပြောနိုင်လားမပြောနိုင်။အခုကိုယ်တိုင်းမြင်တဲ့အနိကမြင်တဲ့ထိုးထွင်းပြီးတော့မြင်တဲ့ဘက်စုံမြင်တဲ့ပြည့်ပြည့်စုံစုံမြင်တဲ့ပရိယောဂန္လဓမ္မတိဏဝိသိကိစ္စသံသေးရမရှိတော့ပါဘူးဆိုရင်သွားမေးကြည့်စမ်းပြက်ပြက်သားသားပြောမလားမပြောဘူးလား။ ရဲရဲဝုံဝုံပြောနိုင်သလားမပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒါဝေသာရိသပတ်တော်ရဲဝုံတရားနဲ့ပတ်သက်လို့ဝိကတကထံကထောအာရောင်းဝါးဝါးဤအေဟိုရင်းဒီရင်လုံးနေစရာမရှိဘဲနဲ့ပြပြသားသားချင်းချင်းရှားရှားကိုပြောနိုင်မုံဝါးဝါးမဟုတ်တော့ဝိကတကထံကထောဝေသာရိသပတ်တော်အပရပြစ်စယောအငါးစကားမဟုတ်တော့ သတ္တသာတနေမြတ်စွာဘုရားသာသနာတော်မှာရဲဝံသောတာပန်အရှင်ရောက်သွားပြီဘုရားတရားသံဃာနဲ့ပတ်သက်လို့သူတို့မတုံလို့တော့သေချာသွားပြီလို့ရဲရဲဝံဝံဖြစ်တယ်သတ္တသာတနေအပရဝေသာရဇပတ်တော်အပရပြစ်စယောလူရောသူရောမဟုတ်ကိုယ်ပိုင်ထွက်လာတဲ့စကလုံးသူများစကလုံးငါးသုံးသာမဟုတ်တော့အဲ့ဒါကိုအပရပြစ်စယောသူတစ်ပါးကြီးဟူသောအကြောင်းမပါတော့ ပရမဟုဆုံးတရားမသိခင်တုန်းကတော့သူတစ်ပါးကြောင့်ကြားတယ်သူတစ်ပါးကြောင့်ကြားပြီးတော့အခုကိုယ်တိုင်မြင်တယ်အနိကမြင်တဲ့အခါကျတော့သူတစ်ပါးလိုသေးလားမလိုတော့အဲ့ဒါကိုပဲပါဠိလိုအပရပစ္စယောသူတစ်ပါးဆိုတဲ့အကြောင်းမပါဝင်တော့ပါဘူးတဲ့သူတစ်ပါးအကြောင်းမပါဝင်တော့ကိုယ်စကားနဲ့ကိုယ်ပြောနိုင် ခိုင်မာသွားပြီမတုံလို့တော့ဒါကြောင့်မလို့မိမိတို့လည်းပဲအဲ့ဒီအရှင်းကိုရောက်အောင်ကြိုးစားဒိဋ္ဌဓမ္မကိုယ်တိုင်မြင်အောင်ကြိုးစားပတ္တဓမ္မကိုယ်တိုင်မြင်တာတော့မှအဝိရိယမဟုတ်ဘဲနဲ့အနိကရှင်ထဲမှာတခါတည်းကပ်ပြီးတော့အဲ့လိုကပ်ပြီးတော့သိတဲ့နေရာမှာလဲဝိရိယဓမ္မစူးစူးရှာရှာထိုးထိုးထွင်းထွင်းနိုင်နိုင်ချွတ်ချွတ် နော်ဝိရိယဓမ္မပရိယောဂန္လဓမ္မပြည့်ပြည့်စုံစုံပေါ့ဘက်စုံပေါ့ပါပေါ့ဘက်စုံမြင်နိုင်ရတယ်တိဏဝီသိကိစ္စသံတရားတွေမြင်ရဒီရေသွေးတွေဟာသောတာပန်တို့ရဲ့ရေသွေးသောတာပန်ပုဂ္ဂိုလ်တွေမှာတရားဓမ္မနဲ့ပတ်သက်လို့ကိုယ်တိုင်လည်းမြင်တယ်အနိကလည်းမြင်တယ်စူးစူးရှာရှာလည်းမြင်တယ်ဘက်စုံလည်းမြင်တယ် ဝေသာရိသပတ္တောရေရေဝုံဝုံလည်းဖြစ်တယ်။သွားမေးရင်ဤအောင်ဝါမဟုတ်။မှုံဝါဝါလုံးနေတော့ဝိကတကထံကထောပြောတဲ့စကားမှာဝါပြပြသာသာရှိ။ဘာသံတရားမှမရှိဘူး။တတုသာတနေအပရပြစ္စယောဝေသာရိသပတ္တောတတုသာတနေမြတ်စွာဘုရားသာသနာတော်မှာခိုင်ခိုင်မာမာယက်တည်နိုင်သွားတဲ့ပုဂ္ဂိုလ်။အပရပြစ္စယောသူတစ်ပါးကြောင့်မဟုတ်တော့။သူတစ်ပါးကြီးဟူသောအကြောင်းမပါတော့။အဲ့ဒါဘာလို့လဲတဲ့အရှင်ကုဋေညာဖြစ်သွား။
แกมิมิโดเลยเวไอ้ไอ้เส้นเนี่ยยောက်แค่เองไอ้เดี๋ยวขึ้นไปเลยไอ้เดี๋ยวขึ้นไปด้วยเลยเวไอ้ไอ้เยซูฤดูตีพี่တော့ชูซาหน่อยอ่ะอะกูเตียเตนั้นเนี่ยปีเล่นชื่อแต่คาโกไดเนี่ยเลยโกไดเนี่ยเนาะเมียนน่ะมาจับๆขึ้นเนี่ยหมดอนีกะเมียนไปဆိုရင်တစုံပြောက်ကလာမေးတယ်မေးတဲ့ခါကျတော့ပြပြသာသာပြောနိုင်လားမပြောနိုင်ဘူးလားပြောနိုင် ကိုယ်ကိုယ်တိုင်ကသံဃာမရှိရင်ဒီအကြောင်းကိုပြပြသာသာပြောနိုင်ရလားမပြောနိုင်ဘူးလားပြောနိုင်ကိုကိုယ်တိုင်ကသံဃာမရှိရင်ဒီအကြောင်းကိုပြပြသာသာပြောနိုင်ရဲရဲဝုံကိုပြောနိုင်အဲ့ဒီအရေးသွေးတွေဟာဘာအရေးသွေးလဲသောတာပန်လို့ရဲ့အရေးသွေးအဲ့ဒါတွေရအောင်ကြိုးစားတယ်ဒီတော့ရှင်ကုဋေညသောတာပန်ဖြစ်ပြီးဒီနောက်မှာဒီဓမ္မတက်ကြဆုံးသွားတာပါပဲဓမ္မတက်ကြတရားတော်အဲ့ဒီမှာဒီမဲ့ဆုံး
ตัวเมียไม่อยากรู้ดีละไม่รู้หรอกอัปราชิสิโยตัวเราว่าเจ้าจริงๆไม่รู้หรอกที่ตัวบิดีน้องมาพยาพี่ออกมาน้องทำพยาพี่ออกนะก็ไม่รู้ทัศน์อะไรไม่รู้หรอกดีนี่แต่ยาเราสาวดีเลยเป็นจีเดียรู้ดีละไม่รู้หรอกดีนี่อัปราชิสิโยตัวเราว่าเจ้ามามาอากูนี่อยู่จีเดียไม่รู้หรอกแต่ทุกท่านนี่ คุยนาฬิกาปัดดอมยาสวาปยาตาตราดอมมาเย่เย่วงวงยาดีนายยาดีนายแต่ท้อกรรมมาอยู่หรอกพานาจาริกาเปล่าสวยสวยพานเนสวยสวยไม่ยาวหรอกตุสิกยาดีแกไอ้เจ้าไอ้ท่าโดนดับมันด้วยไอ้จีด้วยบาปเลยถ้าจะรู้จริงโดนดับมันด้วยไอ้จีด้วยเชิงกุลินยาโดนดับมันคิดว่าปู่เนี่ยจีบีโดตีบีดีน้องมาทำไมใช่ยาหาที่มาไปสงสัย สงสัยเดี๋ยวงูเบี้ยวเกิดวิดาลีเนี่ยมายี่สงนาเลยไปบ้ามาบ่รู้ว่าด่าเล่นสิ่งที่โอมาไอ้เดี๋ยวน้องจงเนี่ยขยายรู้ว่าด่าสิ่งเล่นไม่ไหนเนี่ยมันเป็นสงนาสิ่งเล่นไปกู้ภาษากูอดีตยันทบีโดเชี่ยน้องเชี่ยนจีบีโดถ้ามันพอทุลุเลยยาแต่ยาสระทำไมแต่ยาที่ยาหาเล่ปัจจัยยามาหนึ่งอยู่ โยเรเบกาเลระทีตนาเสลูกคนนาทองเนเบกาตีตัวระปฏิวิราเสเอริเซนคูปองเยธรรมะเสกธรรมะเสกจะเสบาร์เตียเลเจโมเตียเลเลเจนเตียเลเลเลเจคามาบาลีกะพระกวาดวาดเลยโลบาสุเรอโลโลบาดูเชมุเรโดดาสุเรมเจนามุเรโมหาสุเรอดีญะโดมุเรทวักวาดวาเตียเจเลเย โลภะโทสะโมหะนี่ทั่วไปทั่วไปนี่เองมุ่งยาวนานเลยไหมแต่ยาเสพมาเลยโลภะโทสะโมหะเสพดีเลยไหมไอ้เรื่องธรรมะเสพยาดีโยนไปกับเจตนาเสพเจียอีโยเลยยาโชงอีโยเลยยาเจตนาเสพมาเชื่อโลกเจียโลยาปฏิเวราเสพน้าเลยได้ไปมาโรธรรมะน้าได้ดูดีง่ายแต่ช่วงน้าง่ายน้าเลยไหมช่วงโลยาเดล่ะไม่ยาวแต่ช่วงเนเนลีเป็นน้าเลยได้เชื่อโลยาเดล่ะไม่ยาว ตัวเย่อขันอาลีอัลวะอันนี้อาเปียวเกเรทักขันอาจารย์มูชิกินชิเมมจีราเรเลชิกินชิทักขันอาลีอัลวะตีมูมาโรอาจารย์อาเจกวามเองตัวเราบุรุษชงโนยาละไม่ยาปัจจุบันเราว่าอาเซมบีวาบุเอริปุกุเนเนเลตีโลชงนายโยยาละไม่ยาปัจจุบันเราว่าเชนิกองเนตัวเราอามิฮายตีตัวมาเจโลเชฟีโลยาละไม่ยา ปฏิเวราเสมาชงโนเชนุไม่ยาแต่ตัวเราไม่รู้ว่าพี่เทศนาเจนี่อาเป็นคู่เต้นเต้นยาดาสวาบโยกับพี่ปฏิเวราเจนี่อาเป็นน่าเลี้ยงบุปผาติสัญญาเนี่ยอาเป็นน่าเลี้ยงปกุฎิสีเดแล้วด้วยเจนพี่ดอกกิจสัญญาอาเป็นน่าเลี้ยงปกุฎิสีเดน้าทูกับพี่จ้าพี่เป็นสงสงเนี่ยกระด้างเนี่ยพี่เราตัวเนี่ยปกุฎิมีอะไรบ้างเช่นบ้านในมาเลยไอ้เราชงโนเชนุไม่ยาบ่าว ปฏิเวราเสกหามิมิโรเนี่ยได้ใส่เนี่ยน้าท้องเนี่ยปกุฎิเนี่ยได้ใส่เนี่ยไปเชิดดอกปฏิเวราเสกุโรกุบาตาคุเลที่ตนาเสกการุติมาเวทีวีแค่ได้ยังไม่รู้ที่เราพาลูกยาชีตีเนี่ยเราไม่รู้จักท้องนั้นยาสวยเนาะนี่ดาวโบกูยาทะเลกุดูกาวุเลมียาวุยดีโรดาสงตาจาระเนี่ย
Yeah.